1386ခုနှစ်တပေါင်းလာစဉ်ရှိနေဖေဖော်ဝါရီလ26ရက်2023နာနေခင်ချိန်ခါသမယပဲ။ရောင်နိုင်ဒေသကြီးကိုမြို့စဉ်မြောက်ပိုင်းမြို့ရယ်လေးစနေရက်ကုန်တည်ရှိသောဓမ္မစီရီထေရဝါဒပရိယတိသာသနာတွင်တည်ရှိသည့်ပုရိသသမ္မာစံကြောင်းမှတရားလိုလားမြို့သားမြို့ကုန်သမီးတွေအတွက်မဂ္ဂဓမ္မာဒါနပြုရဝဲဒီကနေ့အိန္ဒြိယဘာဝနာတုတ်တံအဲ့ဒါကတော့ဣဇာယိစာရေးသူဒီဆရာဓမ္မစီဆရာတို့ရေးသားနေတဲ့ဘုရားသနိကဌာနဓမ္မတုတ်တဆွဲဆိုချက်ဆံကတော့မထွက်သေးဘူးဒါဒီကတရားမိတရားမိတော့မနေ့ရက်ပဲစောင့်တော့ပြီးပြန်မှာရေးတာဟိုရိုက်တဲ့လူတွေထုတ်တဲ့လူကမနိုင်ဘူးအဲ့ဒီတည်းမှာကစင်္ဂလစင်္ဂလလို့သုံးမျိုးသုံးတာတွေ့ရပါတယ်။ပြီးခဲ့တဲ့ဧကောပြညောအာရောလို့စသည်ရပြီ။အဲ့ဒါကတော့ကကြီးနဲ့အင်္ဂုတ္တရနိကေမှာတော့ကစင်္ဂစစင်္ဂလပေါ့။အဲ့ဒီမှာကကြီးနဲ့ရှိပါတယ်။မေဇိမနိကေဥပရိပါဏတပါဠိတော်သလယရဏဝေအိန္ဒြိယဘာဝနာတို့နောက်ဆုံးတော့ခက်လက်ခက်ပါလေတဏ္ဍသက်လမ်းစဉ်မှာသောတာပန်သက္ကရာကတီဗီမှာအထက်မှာတွေ့ပေါ်တဲ့ဘာဝနာသံဃာလို့ပြောလို့ရတယ်တုတ်ပါဘာဝနာဒုက္ခပါဆရာအဲဒီတုတ်တန်ကြီးကိုဟောတဲ့နေရာမှာတော့ဧကံသမယံဘဂဝါကစင်္ဂလာယံဝုရတိတုဝိလုဝနေလို့ဆိုတော်မောဇေရောဘုရားကြီးရဲ့ကျမ်းမှာတော့ကစင်္ဂလလို့လို့တွေ့ပါတယ်ဒီနေ့ခေတ်သုံးမှာတော့ကံကဇောလာလို့နေရာဒေသအဲ့တော့တော်မောဇေရောနဲ့မြန်မာလူကျမ်းတစ်ကျမ်းရှိပါတယ်တော်မောဇေရောမော်လမြိုင်တော်မောဇေရောရေးရေးတဲ့ဘုရားသာသနာ့ကပြဝေကျမ်းရဲ့အိန္ဒိယနိုင်ငံရှင်ဩဘာသတာဝတိမြမကျောင်းဆရာတော်ကြီးတဲ့မြစီမတူတာသမိုင်းယုံကြည်ပုံရိပ်တော်ဆောင်းပဲအဲဒီဆောင်းကကကြီးနဲ့သုံးပါကစင်္ဂလကကြီးကိုယူပါတယ်ဘုရားဘာသာကျမ်းစာများကတော့ဒီဘက်ကပါဠိကြီးမြမဆရာတော်ဘုရားပြောတာကစင်္ဂလဆတ္တသဏ္ဍာန်ကိုအဲ့ဒါကိုချိုက်ချိုက်အဲ့တော့ခစ္စပေမှာတော့ကီအီအဲ့လိုမျိုးတုံးပါမှာဆရာတော်ဘုရားကြီးဆရာတော်ဘုရားကြီးတောင်မောဆရာတော်အဲ့ခေတ်စာပေမှာတော့ကံကကြောအဲ့လည်းတော့မှာအဲ့တော့မှာအီမပါတာဖြစ်ရင်ရောဖတ်လို့ရှိရင်တော့ကံကကြောလာအဲ့လိုအိန္ဒိယစာပေမှာကဒီတိုင်းမှာပဲနောက်ဆုံးရှိတဲ့အန်အန်ဘောင်းဘောဆိုဆိုတဲ့နောက်ဆုံးသရတာမန္နဂရဆိုရင် NAG NAG R နဂရအဲ့လိုနဂရကို A လေးပဲနဂရမာရဆိုလို့ရှိရင်လည်း MAR မာရကိုမာရအဲ့လိုလေသူတို့ကသုံးတတ်တယ်ဆရာတော်ဘုရားသာသနာ့ကပရမဉ္စကြီးကို1969ခုနှစ်မှာကျမ်းပြည့်ပြီဆိုပါတယ်အဲ့လိုဆိုတော့ကျမ်းပြည့်တဲ့နှစ်က80 90ကတ်တာပါချက်စဲစိုးစဲကတ်တာပဲ။ဒါဆရာကြီးတွားလာတဲ့အချိန်နဲ့ဆိုရင်ညပေါင်း90လောက်တော့ညပေါင်း90လောက်ကတော့အဲ့ဒီကစင်ကလာကိုတတိနာမရှိတဲ့ကုရွှေကလာတွေကကန်ကကြောလာကိုခေါ်ပေါ်ရမယ်။ KAM KGOL EU ထဲကကန်ကကြောလာကန်ကကြောလာဆိုတော့သုံးတဲ့အသုံးလုံးနေလုံးကညပေါင်း90ကတုံးတာ။ဒီကနေ့ဒီမစ်စရီကြောင်းဒီအချိန်တော့တပွဲကြောင်းလို့အဲတပွဲကြောင်းတော့ပေါက်တလောက်တော့တို့ကြောင့်ဒီနေ့ကျတော့တို့ကြောင့်နိုင်နေမှာမရှိဘူးခြေစူးလိုမျိုးရှိတော့အရှိတကုံမြောက်တော့တော့ဒီတိုင်းမှာ
ဟောရာရီယာဓမ္မစီတို့နှစ်60တော်60တွဲမှာဟောရာရီယာပြောင်းလဲတဲ့ဆိုရင်အဲ့ဒီအိန္ဒိယနိုင်ငံမှာရှိတဲ့စကလုံးတွေရာဇာရာဇာရာဇာကလည်းရတ်ချီရီအဲ့ဒါပြောနေပြီပြောင်းလဲသွားပါတလိဗုဒ္ဓရဲ့ပတ္တနာအဲ့လိုမျိုးတွေပြောင်းလဲတဲ့သဘောဝါရှိပါအဲ့ဒီကစင်္ဂလာကန်ကန်ဂျောလာကန်ကဂျောလာလို့လည်းအိန္ဒိယနိုင်ငံတုံးတယ်အဲ့ဒီတွေ့ဘိုဒီချန္ဒရာရဲ့ train train rock in asian india ဆက်ဆက်ပြီးနောက်ပြီးတော့ဂျင်ဂလာလို့ဇင်ဂလာလို့ထူးခြားတွေ့ရပါတယ်အဲ့ဒါကတော့ language and sorting ရှိတဲ့ဆောက်ဆက်ပြည့်ဆက်ပြီးပါအဲ့တော့ဇင်ဂလာလို့တွေ့တယ်ကဇင်ဂလာလို့တွေ့တယ်ကဇင်ဂလာလို့ကာကြီးတယ်တွေ့တယ်ဇင်ဂလာဂျင်ဂလာဒီလိုလည်းရှိပါဆိုတော့ gan အဲ့လိုမျိုးလည်းရှိသေးတယ်ခါအဲ့တော့ဒီနေ့ဟောမယ့်မြို့ရဲ့နေရာလေးကိုစင်ကလာ GAN အဲ့တော့စလုံးလုံးအဲ့လိုဖြစ်သွားတယ်ဗျာ။ဒါကံကြောလာအဲ့ဒါကတောင်မိုးဆရာတို့သုံးတယ် train and trade rock asian india လေးဆောင်မှာပါတယ်နောက်တစ်ခုကကစင်ကလာမှာကာကွယ်စားကွယ်ကားငယ်ရဲ့သုံးမှုကာကြီးပြုတ်သွားပြီးတော့စင်ကလာမြောက်တကုံကိုတကုံမြောက်ပြီးအဲ့လိုနောက်ခေါ်တဲ့သူတွေနော်အဲ့လိုမျိုးလေးတွေအဲ့စင်ကလာလို့လည်းသုံးတာရှိပါသေးတယ်သုံးမှုတော့ပြီအဲ့ဒါကတော့ language and sorry asian ဆိုတဲ့ဆောက်တဲ့သုံးတာအဲ့ဒီနေရာဒီကမှာမြတ်စွာဘုရားပရမတ္ထကာကြီးနဲ့ရှိတဲ့နေရာမှာပြဒနာတစ်ခုဝေဒနာတစ်ခုနဲ့နာယုတ်ပြဒနာသုံးခုဝေဒနာပြဒနာ၄ခုသစ္စာ၄ပါးတရိပ္ပံပြဒနာ၅ခုပါတော့တော့ပြီအခုကတော့ကာကြီးနဲ့ရှိတဲ့သူတို့နဲ့ထူရတယ်ဧကန်သမယံဘဂဝါကဇင်္ဂလာယံဝိဟရတိသူဝေလူတိဧကန်သမယံကာရဝနေဘဂဝါဘယရှင်ကိုရောမြတ်သည်ကဇင်္ဂလာယံကဇင်္ဂလာမြို့၌ကစင်္ဂလန်ဤကုန်း၌သူဝေလူဝနေသူဝေလူအမိရှိသောဝါတော်၌ပွရတိလျောင်း၌ရသောလေးပါးဣရိယာကျေးဇားရှိသောကရဏသုံးခုကိုစဉ်ဒါဒီဣန္ဒိယပါဝနာတော့ပါနေရာကအင်္ဂအတိုင်းဆိုပါတယ်အင်္ဂအတိုင်းကစင်္ဂလန်ဤကုန်းဖြစ်ပေါ်ပုံဇလန်ကပါရာတိဝိယတပည့်ဥဒရတို့နဲ့ရှင်အနန္ဒာဘုရားရှင်လူကြီးရှိပါအဲ့ဒီပါရတိဝိယပါရတိရဲ့တပည့်ဖြစ်တဲ့ဥဒရတို့ဘုရားရှင်ရောက်တော့ဘုရားရှင်ရဲ့စကားစကားစီပြောပြောပြီးတော့ပါထိုင်နေရှင်အနန္ဒာလည်းနားမရှိပါအဲ့ဒါမြတ်စွာဘုရားကဟုတ်တယ်လားတဲ့မင်းတို့ဆရာဗေမနာကြီးကပါရာသီဝိယဗေမနာကြီးမင်းတို့ရဲ့တာဝကတပည့်ဣန္ဒိယပေါ်မှာဟောလာတာမြတ်စွာဘုရားဒီသေးဒီဥဒရပါရာသီဝိယဗေမနောတာဝကတဣန္ဒိယပေါ်မှာဟောတာဟောပါလေတို့လည်းပြန်ပြန်ဘလူဟောတာလေတဲ့ယထာကထာတေတိတိဘလူဟောလေမိမိဣရဘောဂောဓမ္မသကုဏရူပဏ္ဏပတ္တိသောတိနတတ္တနာသုဏတိရှင်းရှင်းလေးဒီနာမှာကောင်းကောင်းလေးတိုင်းတယ်အကြည့်နဲ့ကြည့်ရင်ကြိုက်ပြီတခြင်းလေးတွေရှိတယ်နားမထောင်ထောင်နဲ့ကြိုက်ပြီကိလေသာပေါ့လူမြင်လို့ရှိရင်ကြိုက်မှာမကြိုက်ရင်ဒေါသတော့ဒါရမလို့အရှင်ဂောဓမ္မအားတဲ့သူတို့ဆရာကဟောတာကသာတော်နော်ဝင်းငါကိုပြေပါလားဝင်းငါစားခြင်းစိတ်ကိုပြေပါလားလို့တရားသမီးတစ်ခုမှာဟောဖို့ကတော့မြတ်မြတ်ဝင်းငါစားခြင်းစိတ်ကိုပြေမယ်လို့ပြောတာအဲ့ဒါအခြားဘုရားတမျိုးပြောပါအဲ့ဒါဣန္ဒိယဘာဝနာတော့ဒိဋ္ဌိဒါဒီပြောတဲ့စကားပြန်ပြန်နားထောင်ပါဦးမိန်းကလေးတွေမြင်လို့ဘလုံးဘွဲတွေရှိလို့ဘလုံးဘွဲကြည့်တာဘလုံးဘွဲကိုမကြည့်အောင်တီဗီတွေသိမ်းဖုံးကတော့ပြောကြတယ်ဖုံးသိမ့်လိုက်တယ်
ရကွာဘောဂျိုးသာလာကြောင့်ကောက်ကိုစဉ်းစားလာသဂုဏရူပံနာပတ္တိအဲ့ဒါပြင်မနာတွေလမ်းစဉ်တော့သဂုဏမျက်စိမြင်ရူပံစဉ်ကိုနာပတ္တိပကြည့်နေသောတေနနာပြင်တတ္တံအတံကိုနာသူနာတွေနာမထောင်းခေါ့ရှင်းရှင်းလေးဒါပေမဲ့အဲ့ဒါဘုရားဟောတဲ့လမ်းစဉ်မဟုတ်ဘူးတို့တော့သိပါပါဠိတော်ထဲမှာတော့ရှိတယ်ပါဠိတော်ထဲသုံးတဲ့စကားဒီမေဇိမန်ဒီကရမှာပါဠိတွေရှိတယ်ဒုက္ခိနဒုက္ခနာအတိကရပါချမ်းသာတကွာချမ်းသာတကွာရတယ်ဒုက္ခိနဒုက္ခအတိကရပါပြင်မပမလို့ပါချမ်းသာဒုက္ခိနဒုက္ခပြင်မဒုက္ခပြအဲ့ဒါဘုရားပြောလမ်းစဉ်စာထဲတော့ပါတယ်လေမေအတာသမနာအနာခမအတာသမပါပေါ့လောကအနေနဲ့ကောင်းတယ်ဓမ္မအနေနဲ့မဟုတ်ဘူးဓမ္မမေဇိမန်ပြိချွေးရမြန်မာသူတွေနဲ့မယ်အဲ့ဒါမှန်းနဲ့စစ်သားတွေပြောတာပဲဓမ္မမဟုတ်ဘူးရက်ဝတ်တွေပြောတဲ့စကားတခါတည်းမှန်းနေတယ်ဓမ္မမဟုတ်ဘူးအဲ့ဒါတော့သိဖို့လိုတယ်သင်ကောင်းနေကျွန်တော်မဆိုးပါရက်ဝတ်ထဲမှာအိမ်ထဲမှာရေးထားတယ်မှန်းနဲ့မင်းတို့မကောင်းလို့ငါဆိုးရတာဒါအဲ့ဒါဓမ္မမဟုတ်ဘူးဘုရားရဲ့ဓမ္မနဲ့ဝေးတယ်ဘုရားဓမ္မကသူကောင်းရင်မကောင်းခြင်းကိုမသက်ပဲကိုယ့်ကိုကောင်းအောင်လေအဲ့ဒါအဲ့ဟိုကကောင်းမလေးတွေကအဲဟိုဆင်းဘုန်းကြီးလည်းပြန်ဆဲရမှာလားနင်တို့ဆဲလို့ငါဆဲတာအဲ့ဒါမရဘူးရက်ကောင်းတယ်မှာမှန်ရောမှန်မယ်လောကသစ္စာမယ်အရိယသစ္စာမဟုတ်ဘူးအရိယသစ္စာတွေကိုပြောနေတာဘောဂောဓမ္မဟိုရှင်ကြီးကောဓမ္မသဂုဏမျက်စိမြင်ရူပံစင်္ဂုဏပတ္တိမကြည့်ပါနဲ့သောတေနနာဖြင့်သတ္တံသဂုဏသုဏတိနာမထောင်ပါနဲ့ေဝံခောဘောဂရမဒေတိတိပါရာတိဝိယောပြမနောတာဝကံံဣန္ဒရိယပါဝနအဲ့ဒါစေကုန်တယ်သောတယ်တွေကိုအဲ့လိုမျိုးထိ ंछ ုံမျက်စိနဲ့မကြည့်နဲ့တောင်မျက်လုံးတွေဖောက်တယ်လေရှားတယ်ဘုရားလည်းအဲ့ဒါနဲ့ထိုးတယ်လို့မြင်နေရတာဆက်မော်တီဖီကေးရှင်းကျတော့ဆက်လို့ဆက်လို့ channel မှာလည်းဒီပုံလေးထည့်ရတာပါမျက်လုံးကြီးကြောတွေမှာအဝတ်တွေဝတ်တယ်ကြောတွေမှာအန်ကောက်နေတဲ့ဆွဲအဲ့ဒါတွေအကုန်လုံးခရီးယာမာဝမွတ်စလင်မာဝဟိန္ဒီမာဝအကုန်လုံးရှိကြတယ်။ကြာဖို့တည်းရိုက်တယ်ခရီးယာမာဝရှိတယ်ဒီခဏခဏလောက်တော့ဓာတ်ပုံလေးအများကြီးရှိတာပဲ။အများကြီးပဲကြည့်ပေါ့ကြည့်ကြည့်ပေါ့ခဏခဏအတ္တကိလမထ။ဒါသူတို့ကဘာလုပ်လဲ။အဲ့ဒီအတ္တမကိလမအတ္တကိလမထဆက်မော်ဒယ်ဖီကေးရှင်းလုပ်တဲ့ပုံမှာဘုရားဘုရားမြတ်စွာဒုက္ခဆင်းရဲခြင်းအဲ့ဒါကိုစံပြုတ်ပြီးသူတို့တည်ထားတယ်တပုံပြီဂေါရမကိုလည်းလုတ်ခဲ့တယ်လုတ်ခဲ့တဲ့အဲ့လုတ်ခဲ့တဲ့ရရမဒုက္ခရစရိယမှားတယ်ဆိုပြီးရှောင်တာလေတာရီအစင်ကိုမှားပြီးတော့ရှောင်တဲ့အစင်ကိုမင်းစမပြိပြလမ်းကိုရောက်သွားတဲ့အချိန်ကိုဟောပြပြပဲအဲ့ဒါဟုတ်တယ်အင်္ဂုလိမာလာလူတွေတတ်တယ်အဲ့လူတတ်တယ်ဘုန်းကြီးတွေလူတတ်တာမတူဘူးလားမဟုတ်ဘူးအဲ့ဒါဖရာတရားတွေ့ပြီးတော့မတတ်တော့တရားတွေ့ပြီးနောက်ပိုင်းမှမတတ်တယ်အဲ့ဒါမပါဘူးဟိုတတ်နေတာကိုပြဒီလိုမလုပ်ရဘူးတင်လိုက်တဲ့ခါမှာဂေါရမကြည်ဂေါရမတက်တက်တက်ဂေါရမကိုယ်တိုင်သူကရဆရိယချက်ကြီးအယူခောက်ခောက်ချက်အဲ့ဒီပုံကသူကထောင်ပြတယ်တပ်ပုံကမနေဥရဝေလာတော့မှာအဲ့ဒီအရမှားရမှာလေဆိုတော့ပြောပါပြောခဲ့ပြောလေအမှန်လမ်းဆောင်ပါလေဒီတော့ဒါဆိုကောင်းပြီဥဒ္ဒရာတဲ့အန်တော်ကြီးဥဒ္ဒရာစကုဏရူပနတ်ပတ်ပတိလိုသောတိတ္တတ္တသာသနာတိပါဠိတွေကိုယူရတော့သုတ်တံခက်ကြီးတဲ့ပြည့်တယ်ကိုထင်ရမြင်ရတွေမဟောပဲနဲ့ဆရာသမားတွေကြီးရတဲ့ပြီးကိုသဘောပေါက်တဲ့ဟာတွေရောပြီးတော့ပါဠိဗိဒကကတူဆိုတယ်မြမလူပြန်တဲ့ထက္ကရာတူတူဖွင့်တယ်ခိုင်ရင်မှမှပြောမှရတဲ့သုတ်တံပြန်ဖြစ်ခြင်းရောဗိဒကကရှင်းမှဒါလို့ဆိုရင်ကောင်းပြီတဲ့ဥဒ္ဒရာအန်တော်အမေမျက်စိငငယ်လေးတွေကကန်းလာတဲ့ကိုမျက်စိမပြေဘူးဆောင်းအနာမကြာမျက်စိမကြည့်မမြင်ဘူးအဲဒီပုံကိုဒီစက္ကုဏတို့ကနတ်ပတ္တိမကြည့်ပါဘူးမမြင်မြင်ခွင့်မရငွေရကံပရိတော့နားပင်းနေတဲ့ပုံစီသောတေနတတ်တဲ့လာတုတ္တိအတန်ကိုနားမထောင်ပါဘူးဟာအင်းဝင်အဲ့လိုဆိုရင်နဲ့မင်းတို့ပါရာတိဝိယပြောတဲ့အတိုင်းဆိုရင်အဲ့ဒီပုံကိုဒီအိန္ဒိယနုရဘာဝနာဘူးအဲ့ဒီလိုမျက်စိရလည်းမမြင်ဘူးအန်တော့မျက်စိရကံနေပရိရောနာကပင်းနေဘာဝိတိန္ဒရိယောသကလုံးလုံးသုံးပါဘာဝိတိန္ဒရိယောဘာဝိတတိန္ဒရိယဟောသကလုံးနေပါပါဘာဝိတိန္ဒရိယဘာဝိတဘာကိုရှာဘာဝိလုံးနေဝိတောင်းဝိတဘာဝိတအိန္ဒရိဘာဝိတိန္ဒရိယောဒါလို့ဆိုရင်အဲ့ဒီပုဂ္ဂိုလ်ကဘာဝိတိန္ဒရိယော
အိန္ဒိရေကိုပွားပြီးရည်ဘူးလို့ပြောလို့ရမှာတော့ပြီးပြီလွယ်လွယ်လေးပဲပြီးတော့ပြောချင်တာမရှိဘူးပြီးတော့ဒါပေမဲ့အရိယောဘာဝိတ္တရိယောတော့မဟုတ်ဘူးအရိယာရဲ့နီးနဲ့ပွားရတဲ့အရာမဟုတ်ဘူးသူတို့ပြောတဲ့အတိုင်းပြောတာဆက်ဆိုခဲ့သူတို့ပြောတဲ့အတိုင်းမင်းတို့ပြောတဲ့အတိုင်းဆိုရင်တဲ့ဘာဝိတ္တရိယောဖြစ်တယ်ဘောအိန္ဒိရေကိုပွားပြီးတယ်ဘာမှပြောကြမလို့ဘောဟုတ်လားနော်မျက်စိနဲ့လည်းမကြည့်ဘူးနားနဲ့လည်းနားမထောင်အဲ့ဒါဆိုရင်အိန္ဒိရေပွားတယ်ဆိုရင် तू ကမွေးရမျက်စိကန်းလာမွေးရနားပင်းလာသူက तू ကဘာမှလုပ်ချင်မလို့တော့ရမ်းနိုင်ဖြစ်တယ်တပ်ပါကိစ္စကိစ္စအလုံးနဲ့ပြီးသွားပြီဒီဘာဝိတ္တနဲ့ဒီရောဆိုတာခီနာတဝအာတဝကုံတဲ့ပုဂ္ဂိုလ်ကိုတုံးတာသူသိဒီပါရတိရတိအာတဝတရားတွေကုံသွားတဲ့ပုဂ္ဂိုလ်ကိုသိအိန္ဒိရေပွားပြီးသွားပြီလို့ဆက်မလို့တော့မကကိစ္စရှိရောကိုပြီးသွားအဲ့တော့မကမကိစ္စတွေမရှိတော့ဘူးလေအိန္ဒိရေကိုွားပြီးသွားတဲ့ပုဂ္ဂိုလ်ဘာဝိတ္တရိယသုံးတာဘာဝိတ္တန်ဒီစေဝဟောတိသူဘာဝိတ္တန်ဒီအိန္ဒိရေကိုွားအဲ့ဒီပုဂ္ဂိုလ်ကဘာလဲဥပ္ပရိမကအထက်မဲ့အတွက်ပြောတာတော့ဒီသုတ်တန်လေးလည်းခက်နေပြောပါလေတောတာဘတက္ကရာတို့ပြောတာမဟုတ်ပါဘူးနာဂာရဉာဏ်နဲ့ပြောနေပါလေသာလိနေတော့သိအောင်သာလိနေတော့လည်းသိရသမာပါဏတေသံဥပရိမက္ခထာယဣရိယပါဝနာအထိဝါလို့သူတို့ပြောတယ်ပရိသတ်ကလည်းကြက်ကရာအဲဒါကြောင့်လည်းဣန္ဒိရေပွားတယ်ဆိုတော့အဆင့်သေးဒီသုတ်တံသေးအထက်မဲ့အတွက်ဓနာတ္တနန်းစဉ်ဒိဋ္ဌိတ္တနန်းစဉ်ဘုရားနဲ့ထက်မဲ့အတွက်ဟောတဲ့သုတ်တံလို့သူလည်းသိပါတယ်အဲ့တော့သူကသူပြောတဲ့စကားလုံးကြီးကြီးနေတော့ဩဒရာတဲ့အန်တော်အမိဝန်းနဲ့မျက်စိကန်းလာတဲ့လူတွေပုံပေါ်တယောက်ကြီးဘာဝိတ္တိရိယောအိန္ဒိရေကိုကွာပြီးပြီဟောတယ်။တတိရောနာကန်းနေပြီသားပုံပေါ်သည်ဘာဝိတ္တိရိယောမွေးတည်းအိန္ဒိရေကိုကွာပြီးဖြစ်ပြီဟောတော့တဲ့။ဘာလို့လဲမင်းတို့ဆရာဟောတဲ့တိုင်တိုင်လေးမင်းတို့ဆရာဟောတဲ့တိုင်တိုင်ကမှန်ခဲ့။အဲဒီကျတော့ဩဒရာဘာမှမပြောနိုင်တော့ဒုံနေဘုရောမင်းကိုဘုရောအတ္တခံလုံးအတော်မူကိုပစ္စယံတော့အပရိပန္နနေတိတိမြတ်လွာကြီးချခေါင်းကြီးငှက်ဆိုင်ချနှုတ်ဆိတ်မြင်ကမျက်နှာနဲ့မသားမယားမျက်နှာကြီးအောက်ချပြီးတော့အတောင်ကျိုးသွားတဲ့ကဲ့လို့မှိုင်းတွေ့ပြီးတော့အချင်ရမယားထိုင်းနေနှုတ်ဆိတ်ဘာမှပြောင်းပြောင်းနိုင်တော့သူသူစကားနဲ့သူလေအဲ့တော့ရှင်အနန္ဒနဲ့နားမှာရှင်ရှင်အနန္ဒနားမှာရှင်ဆက်ဆိုပြရကအနန္ဒသူ့မပြောတော့အနန္ဒအညထခောအနန္ဒဒီသီတိပါရတိဝိယောပြမလောသာဝကနံဣန္ဒိယပါပနံအညထစပါဏအနန္ဒအရိယတဝိနေအနုတ္တရဣန္ဒိယပါပနံဟောတိဒီစကားကိုဖြစ်တာတော့ပါဒါဆိုရင်ဘုရားဟောတဲ့တရားနဲ့ဗြဟ္မဏတွေကျင့်တယ်တော့အဲ့ဒါတော့ကွဲပြားဦးတယ်ဒီနိုင်ငံမှာရောနေလို့အကြည့်လို့မြင်သွားကြည့်တာဟုတ်သွားတော့ဒီကလေးမလေးရှိသွားတယ်ခင်ဗျအကောင်မလေးရှိသွားတော့သွားတော့ကြိုက်မှာအကောင်မလေးရှိသွားတယ်ကြိုက်တာမဟုတ်ဘူးတဏှာရှိမှကြိုက်တာလေတဏှာကြိုက်တဲ့တဏှာမိုက်တဲ့အကြိုက်ကြီးပါတဏှာကြိုက်တဲ့အမိုက်မိုက်တဏှာကြိုက်မှမိုက်တာလေဒါဆိုအပြင်းမထွက်ရတော့ဘူးလားဟောမေးလိုက်ကျွားရဲမသွားနဲ့သွားရင်ကောင်းပါလိမ့်နဲ့တွေ့မယ်ဈေးထဲမှာသွားရင်ဈေးထဲမှာလူချင်းစရာကြီးအများကြီးပဲဟိုအိုင်းစတိုင်းပြောသလိုဆရာကြီးဘာလူချင်းလို့ကြွလာတာလဲဈေးတွေကိုသိမဲ့ပညာရှင်ဆိုသူကဒါပဲလုပ်ပြီးတော့သူ့အတွက်သိပစ္စည်းမလို့နွားနို့တော့ပဲတွေ့တာလေသူနွားနို့သူကြောင်ကြောင်တိုက်တိုက်ငါနဲ့မလိုအပ်တဲ့ပစ္စည်းတွေလောကကြီးမှာဘလောက်များနေလဲလာကြည့်တာအဲ့လိုသွားမယ်အရိယာကသွားဘူးရိုးဈေးထဲသွားမယ်ဟိုဘာလဲဟို shopping mall ထဲသွားမယ်လူကြီးစရာကြီးပဲဆိုမကြိုက်သေးဘူးလေအရိယာသူတို့စတဲ့ဘာမဟုတ်ဘူးဆရာကြီးကြွားခိုင်းလိုက်လေမာစီဆရာကြီးကြွားခိုင်းလိုက်ဘာမှသူတို့လူအဲ့လိုဖြစ်ရမှာလဲဆိုမာစီဆရာကြီးကခုနပြောလို့အမေရိကန်ရဲ့အာပြင်းသစ်ဟိုမှာခုနပြောလို့ဆင်ဖိုးရာတော့ပြင်းသစ်တကယ်သွားဟာလူကြီးစရာကြီးပဲဟာမျက်မှန်မျက်သွားခိုင်းတယ်တကယ်တော့ပေါက်ယူလို300000လို့မလို့ယူလို300000မျက်မှန်ခိုင်းနေတယ်
လူသုံးသိန်းတစ်ထောင်ကျော်နေလူရင်းစရာတွေအကားတွေကပေါင်းစားတယ်တဲ့အဲ့ဒီမိုးရှော်ပြေးမှဆိုကျွတ်ပင့်ခိုင်းပင့်လိုက်ပါလားတို့ကျွတ်သွားတော့မှာအိုးမရွှေရှင်သာသနာမင်းဆရာဘုရားကြီးစကိုင်းရွှေသာဆရာဘုရားကြီးအမေရိကကွာတဲ့မင်းတို့ကိုကိုွယ်ဖို့တာတာပါတဲ့တို့တကားပြန်လျှောက်တယ်ဆရာတော်ရဲ့အမေရိကန်ဆိုနေရောက်တဲ့ခါကျတော့ဘုသူတာလည်းရတာပေါ့ဆရာကြီး90ဆိုရွှေသာဆရာကြီး93နှစ်ရှိပါပြီကွာတဲ့အဲ့ဒီလောကီပြုလိုက်ရတယ်တိတ်မထူပါဘူးတဲ့မင်းတို့ကြည်ယူခံဖို့ကုသဘွားဘွားဆိုကြွရတယ်ဆိုအမှန်ပါတယ်ကွာတဲ့ငါအရွယ်နဲ့အဒါသစပီကဒါကပါတယ်ဟောအိမ်ပြီလို့သူဖာလို့မှလည်းသူကအဲ့ဒါရှောက်တဲ့တကားအဲ့လိုရှောက်တယ်ဆရာဝန်တွေပဲသူဆရာဝန်နာဖြစ်တာဆေးပဲကုရတာသူတို့သိရသေးသေးလေးနော်ဒါသေးသေးလေးကြောက်ကြတယ်ဘောဆရာဝန်ကပဲတာဆရာကြီးကပြောရတဲ့ကသဘောပေါက်အေးကွာထူပါဘူးကွာတဲ့ဒီအရွယ်ရောက်မှလောကီပြုသူတယ်လည်းမလို့ရှင်တော့ပါဘူးတဲ့ဟိုမှာသူ့ဘာဝနာသူငြိမ်းချမ်းနေတာလေအေးမင်းတို့ကုသိုလ်ကောင်းမှုရအောင်တက်ကြည့်ဒီလောက်တက်တော်ကြီးတယ်ဆိုတော့ဘုရားကြီးတော်93နဲ့အဲအင်္ဂလန်အမေရိကန်ရောက်တယ်ဆိုမင်းတို့ကောင်းနေကတော့ရတယ်ဆိုရင်ကုသိုလ်ရတာဒီလိုနဲ့သွားတာဟောကုသိုလ်လာပေးတာဒါသိဖို့လိုတော့နောက်သူတို့ကချန်တာဆရာကြီးကဘာဘုဒ္ဓရတူရှင်အောင်ပါလေတို့ရတာဘုဒ္ဓရဓာတ်ပုံတွေတွဲရိုက်ပဲဒါဒက်စပီကာဒါကခေါ်လို့ဆရာကြီးကဘာလုပ်လို့လဲအဲ့ဒီသဘောပဲဆောမျက်စိတော့မြင်နေတယ်ကိရိသာမရှိဘူးနာတော့ကြားနေတယ်ကိရိသာမရှိဘူးဒီလိုဖြစ်ရမှာမျက်စိမရှိလို့နားမရှိလို့ကိရိသာမဖြစ်ဘူးဆိုတော့ပြမနာလမ်းစဉ်ဒါကြောင့်မြတ်စွာဘုရားရှင်အညထာတဲ့ဟောအရိယသဝိနည်းအရိယာရဲ့လမ်းစဉ်မှာရှိတဲ့နီးနဲ့ပြမနာတို့လမ်းစဉ်မတူဘူးလို့မှတ်ပါဒါလေးတော်ကောင်းတဲ့စကားလို့ဘဂဝါဘုရားရှင်မြတ်ကအတ္တနောသာသနိဘုရားရှင်ရဲ့သာသနာမှာအတ္တရိတကာယအိန္ဒိယဘာဝနာဘုရားရှင်ရဲ့သာသနာမှာသူတို့ ਨੇ မတူတဲ့ဘွားနေတာပြောတာဟုတ်ပြီဟမ်သူတို့ ਨੇ မတူတဲ့ဘွားနေဟိုဗြဟ္မဏတွေရဲ့နီးနဲ့မြတ်စွာဘုရားရှင်နီးနဲ့မတူအညထာဆိုတဲ့ကွက်ပြားတယ်လို့ပြောတာ difference မတူဘူးလေဟုတ်ပြီဟမ်အညတ္တိဋ္ဌိယသမယေအညတ္တိဋ္ဌိတွေသမယအယူဝါဒမှာတော့သူတို့ဘာထိမ့်သိမလဲအာယုံကိုထိမ့်နေတယ်လို့ပြောတယ်။ဟောသူတို့ကဘာလဲမြင်ခြင်းကြားခြင်းဆိုတဲ့မရှိဒါပြောတာစကုသောတာနေအဲ့တော့ကြည့်အောင်မျက်စိနားနှာခေါင်းရှာကိုယ်စိတ်ကိုရှိစိတ်ကြံလို့ပြောထိမ့်ထိမ့်နေမျက်စိမမြင်တဲ့သူလည်း तू သိတယ်လေအာယုံခံစားနားမကြားတဲ့သူလည်းအာယုံခံစားဘယ်လိုလုပ်ဒီမှာဆရာတော်မှာကလေးလေးတယောက်ရှိပါလေမကြောက်မပြောတတ်တော့သူကသူ့ရည်စားသူရှိဟောမပြောတတ်စကားပြောတယ်မလားဘယ်လိုရည်စားထားလဲမေးလေနားမကြောက်ဘာသူတို့နည်းပူတော်သူတို့ပူတော်တော်သေးတယ်တို့ကနိုင်ငံညာကလေးတွေဒီထဲမှာသူတို့ဒီထဲမှာသူတို့ပြင်ရသူရိုက်တယ်သူတို့ရကကလေးပါလိမ့်မှာပူပူဒီထဲကကောပြန်ပေါ်တယ်သူတို့ရည်စားဖြစ်တယ်မျက်စိတော့မြင်တယ်နားမကြောက်ဘူးဆိုတော့မျက်စိသည်ဒီလိုမြင်ရကိုရှိတဲ့ဟိုအရင်ကရောက်မလားနာသည်ကိုရှိတယ်ဆိုတော့မျက်စိနဲ့နာသည်အတ္တံပတ္တဟိုဝိမာဟိုမှာကိုွေးအောင်နေတယ်တရှင်းဆိုနေတယ်ကြားတယ်အတ္တံပတ္တပတ္တာရကိုလာမထိပဲနဲ့ယူနိုင်မျက်စိနဲ့နာမျက်စိကလမ်းကြည့်တယ်မှာဒီကောင်မလေးကိုကြည့်တယ်ကောင်မလေးရဲ့မျက်လုံးနဲ့ဝင်မလားအာယုံပဲဝင်မလားတံပတ္တကအရသာကြတော့အဲ့လိုလူမိုင်းချိုလိုက်တာဆိုတာမဟုတ်ဘူးမစားပဲနဲ့မချိုဘူးလေဒီကြံရည်ရတော့ချိုးဝင်ရတယ်ဆိုတာချိုးပုံရတယ်ဆိုတော့သူထင်တာတကယ်တော့မချိုးဘူးအဲ့ဒီကြံရည်ပါဇက်ထဲကိုထိလိုက်တော့အဲ့ဒီငွေဦးကြီးကမလေးငွေဦးကြီးကစက်လိုက်တာဆိုတာသူတကယ်မစက်ဘူးအရင်စက်ဖူးတဲ့အရာကိုကြည့်ပြီးတော့သူများစားတာချိုးရှူရှဲနေတယ်တကယ်မစက်ဘူးဒါဖတ်တာအနေနဲ့ပဲတွေ့တာတကယ်စက်တယ်ဆရာဘုရားအဲ့တော့ခန္ဓာယုံမလေးရေမိုးလေးကတော့မှုလိုက်တာဆိုတာအဲ့ဒီရေမိုးရနှာခေါင်းထဲကိုလာထိတော့မှုရဟိုနိုင်ငံရမ်းမှနေုံနဲ့မထိနှာခေါင်းထဲမထိမှုရသတ္တပတ္တဆိုတံပတ်တာဆိုတာထိရောက်လာအရတာကလေဒီကခန္ဓာကိုယ်လေးအဲ့ဒီမလေးအဲ့ဒီမဲရုပ်ရှင်ပဲသမီးလေးနော်ဟောနုရလာလေးနေဖက်ကြည့်ရင်တော့ထိကြည့်ကောင်းမှာမကောင်းဘူးလာထိမှာကောင်းတာအဆိုရင်ခန္ဓာခန္ဓာယုံရဲ့ရတယုံရဲ့ဖုတ္တဘာယုံရဲ့အဲ့ဒီအရာများကတော့တံပတ်တာအာယုံထိမှာရင်မွေးဆိုရင်နှာခေါင်းထဲကိုလာထိမှာအရတာလည်းပါဇက်ကိုလာစားမှာအဲ့လိုမျိုးပဲနဲ့မလေးဟိုကနော်ကော်ပီလေးချိုလိုက်တာဆိုတော့မချိုသေးဘူးအရင်တော့ပို့တဲ့ကော်ပီချိုးတာကော်ပီခါတာကိုသူကသိပြီပါဇက်တဲကိုကင်လိုက်တော့အဲ့တော့တန်ပတ်တယ်ပါလိပါလိတော့ပြန်ပြောမယ်အာယုံ၅ခု
ပင်စာယုံခွဲလိုက်ဓမ္မယုံကတော့ပြောစရာမလိုတော့သူကတော့စိတ်ဝိညာဉ်ရှိနေတာလို့ပြတယ်မျက်စိနဲ့နားသည်အာယုံမရောက်တော့လှမ်းပြီးတော့ကြားနိုင်တယ်လမ်းကြည့်တယ်သူအသံပတ္တခါဟိတတ်တော့သုံးဆရာအခုခုနားမှာမွေးငါရှိနေတာစားရင်နေတယ်ပတ်စံမရှိတော့လည်းကောင်းဘုန်းကြီးကွာဟိုလမ်းလမ်းသွားနေတယ်ကွာမွေးငါတွေဆဲတော့မွေးငါကြိုက်မွေးငါစားရင်ထိမ့်သိမ့်လို့ရတယ်ဒါတကြိတ်မိပြီးတော့ဒါမြင်လာကြတော့ချက်ချင်းထိမ့်သိမ့်ကိုခက်မြင်လိုက်တယ်နဲ့ကြိုက်ပြီးလေကြားလာတယ်တော့ချက်ချင်းထိမ့်သိမ့်ကိုခက်တယ်တော့အသံပတ္တလို့ခေါ်တယ်မရောက်တဲ့ကဒုရခိတာထိမ့်သိမ့်နေတယ်ထိမ့်သိမ့်နေတယ်ဆိုပါစို့မမြင်ရမကြားရဟိုဝိမမြင်နေရတယ်။လမ်းကြည့်လိုက်မြင်နေရတယ်။ဆောသောအမေရိကန်နိုင်ငံဆိုတော့မြေပုံလေးမြင်နေရတယ်။ဆင်ဂျပန်နဲ့တွားကျင်နေတယ်ဆိုထိမ့်သိနိုင်ခဲ့။ကြားရတဲ့အိမ်တိုင်းပဲ။ဟိုနေပြည်တော်မှာသချင်းတွေစိုးနေတယ်၊တွားကျင်နေတယ်။ဝေးတော့ဝေးတော့။တနေပြည်တော်ကဟင်းချက်တာဒီနှကောင်းရောက်မလား။ဒါရောမလို့ကန်ကန်နာယုံရဲ့အနတ်ရဲ့ရတာယုံအရတာရဲ့ဖုတ်ရပါရောတွေးထိတာရဲ့အဲ့ဒီတရားကတော့တံပတ္တဖြစ်ခြင်းတောင်တော်သေးတယ်အတံပတ္တကြတော့ဒုရခိတာနေထိမ့်သိမ့်နိုင်ခဲ့တယ်တော်တော်လို့ယူဆတယ်ပြမနာတယ်သကုနဲ့သောတာတို့သည်သကုသောတာနိစ္စအတံပတ္တဂာဟိတာယဒုရခိတာနေပြမနာတယ်ယူဆတော့ဒီနှစ်ခုလည်းပဲဟောတယ်အရသာမဟုတ်သောတသက်လို့စားနေပြန်သူတဏ္ဍာမပြုသူယူစားတာအဝိဇ္ဇာတွေနည်းနည်းပါနေတယ်စူးဖို့အိတ်တယ်သူတို့ကာယဖုတ်ရပါလေထိနေတယ်သူယူစားတယ်သူတို့ကခန္ဓာယုံရရာသာယုံရဖုတ်ရပါယုံနာနာရစားတာရထိတာရအဲ့တော့မြင်းချမ်းနန်စားထိမှာသုံးခုသူတို့ထိနေတယ်သူတို့အဝိဇ္ဇာမမောပဲနေတယ်စူးတွေဘောအိတ်တယ်တသက်လို့စားတယ်သားတွေမစားဘူးသူတို့တွေအိတ်သုံးလုံးနေတယ်ဟန်သူတို့မြင်တာကိုသူတို့မထိနိုင်ကြားတာကိုမထိနိုင်ခက်တာဒီပြမနာလမ်းစဉ်မှာဘာလုပ်လဲပလက်အိတ်နေလိုက်တယ်ထိုင်နေတယ်စူးတွေပေါ်ထိုင်နေတယ်ဖုတ်ရပါယုံရာသာယုံသူတို့သက်သက်လို့စားလိုက်တယ်အတီထိုင်နေခန္ဓာယုံသူတို့တခါတည်းသဘင်းနဲ့အချိန်ကြီးတွေနဲ့ရေလည်းမချိုးဘူးသူတို့ကသူထိုင်သိနေတယ်ဒါမြင်တာကြားတာကြာသူတို့ကမရဘူးတောင်းတော့စက်ကုန်သေးတွေချရမကြည့်တော့ဆွန့်လာကြတဲ့သူတို့ဆွန့်ငန့်ကြွသွားတဲ့အခါမှာတိတ်ချောတဲ့မိမတွေ့သူတို့မခံစားနိုင်ဘူးအဲအကြားတဲ့အတန်လေးတွေ့ရင်သူတို့မခံစားနိုင်ဘူး။တော့သူတို့ယူဆမှာစကုသောတာနိမျက်စိနဲ့နာဒီအတံပတ္တအတံပတ္တခာယိတမရောက်သေးတဲ့အာယံကိုယူနိုင်တာဖြစ်ခြင်းကြောင့်ပတာရကိုမထိပဲနဲ့ရောက်လာနိုင်ဖြစ်ခြင်းကြောင့်ဒုရခိတာနိစောင့်ရှောက်သိခဲ့တယ်။ဒါကြောင့်အဲ့ဒီကုကိုခေါ်တယ်ဒီကြမှတ်ပါ။အဲ့ဒါဥရိပါဏသတိကဖွဆိုချက်ကိုရှင်းတာပါ။ဒါတို့တေသံယေဝဝိသယေကေနပြိခိပိဟောဒသနသံဗရာတွေကိုဆရာရှိနေရှိရယူရတာဖြစ်အောင်စာဖတ်လိုက်တန်းပြီးသဘောရှင်းတယ်အဲ့ဒါဆရာတွေကျေးဇူးပဲသူတို့တွေကဘာလုပ်လဲအာယုံနဲ့အာရမဏိကအာယုံဆိုတာမွင်းကအာရမဏိကစားကျင်တဲ့စိအာယုံဆိုတာကောင်မလေးတွေအာရမဏိကအဲ့ဒီကောင်မလေးကိုကြိုက်တဲ့စိအာယုံဆိုတာကဘောလုံးပဲတီဗီတယ်လီဖုန်းအာရမဏိကအဲ့ဒီအောင်လူကျင်တဲ့ဒိဋ္ဌိတနာအဲ့ဒါတို့ကကွဲသွားတယ်အစရကျေစုကြီးဒီနေ့တရားဟောနေချင်းစီချိုးတို့တန်ပူဇာမိတေသမာထေရနာလက်တို့လက်ရောပလက်ရောပရိသတ်တေသံမာထေရနာထိုးရှင်းမအောင်မရှုတဲ့အစတော်ဆရာတော်ဘုရားကြီးလက်ရောပရိသတ်ရရှိသောနိဝရိတာကိုဒါလေးကိုအကြောင်းပြုတရားဟောတယ်အဲ့တရားပြင်တို့မထေရရဲ့ကုံကိုတန်ပူဇေယျမိပူဇော်ပါ၏။တန်ပူဇေယျမိတေသံမထေရနာမှာအဲ့ဒါဘာ။တရားဝါရချင်းယူပြင်ဟောပြနေတာမင်းတို့သိစီချင်တာလေ။ကိုရရှိတဲ့ဟာ။တေသံယေဝဝိသယကံနဲ့ပြိမ။အာယုံကိုပယ်တာတဲ့သူကြီး။အာယုံဆိုတာအကျိုးတရား။အာရမဏပစ္စည်းအကျိုးတရား။ဒါပထမမှာတော့အကြောင်းဖြစ်တယ်။ရူပယရဏသကုဝိညာဏဓာတုယရူပယရဏယူပယုံသကုဝိညာဏဓာတုယသကုဝိညာဏတအားဟုတ်ပြီသကုဝိညာဏယူပယုံကအာယုံပစ္စည်းအကြောင်းတရားသကုဝိညာဏသူတို့သွားတယ်ပြည့်စုံအဲ့ဒါပဋ္ဌာန်းနည်းပဋ္ဌာန်းနည်းအကျိုးအကြောင်းအကုန်လုံးသွားတယ်အကြောင်းကလည်းအကြောင်းပဲအကျိုးကလည်းအကြောင်းပဲဒီလိုအကုန်သွားတယ်ပဋ္ဌာန်းနည်းအရိယသစ္စာနည်းကြတော့အကြောင်းတရားတသက်ကိုပဲဝေယူလိုက်
ပရိသတ်သဘောမှာဝိရဏပစ္စယတဏဝိရဏကြောင့်တဏဖြစ်တဏပစ္စယဥပါဒတဏကြောင့်ဥပါဒဖြစ်ဥပါဒပစ္စယဘဝဘဝအဲ့လိုအကြောင်းတည်းနဲ့အကျိုးတည်းနဲ့သူကသွားတယ်တလဲစီသွားတယ်ဒါပစ္စယတလဲစီသွားတယ်အဲ့တလဲစီသွားတဲ့အကြောင်းတရားတွေရက်သွားရင်အပစ္စယနိဗ္ဗာန်လို့သုံးတယ်အဲ့ဒါပစ္စုပန်ဝါဒလို့သုံးတယ်အဝိဇ္ဇာတဏဆိုတာရွေးသက်လို့ရှိရင်ဂန္ဓဝံဝါဒလို့သုံးတယ်ဒါမင်းစီမနေခဲ့နော်ခုနရထဝိဇ္ဇာတုတ်တကရာလူကြည့်အဲ့ဒီခါကျတော့ဒီစလုံးလေးကြည့်လိုက်တာနဲ့ပြီးသွားပြီဒီတီကာကြီးတစ်ခုလုံးထရတစ်ခုလုံးပြီးသွားပြီတေသံယေဝအဲ့ဒီဗေမနတွေရဲ့အယူဝါဒကဝိသယကံနဲ့ပြိခိပြီအာယုံဘယ်နေလဲမိမတွေချောတဲ့တတ်ကားတွေရှိတယ်ကားတွေမရှိဘူးအဲ့ဒါအာယုံဘယ်နေလဲအဲ့ဒါဗေမနလမ်းစဉ်ကားတွေဒီတိုင်းသာမိမတွေလည်းသွားသူလေးသူ့ဘုံမှာတတ်မဲ့တဲ့ဒိဋ္ဌိတဏှာကိုပယ်တာအဲ့ဒါအရိယာရဲ့လမ်းကြောင်းတခြားစီလို့ပြောလိုက်တာအညတားလို့ခေါ်ရတာတခြားစီးတယ်အတ္တရိတမတူဘူးတဲ့မတူဘူးဆိုတာဘာလဲဗေမနရဲ့လမ်းစဉ်မှာအာယုံကိုအလုံးလုံးတဲ့ထေရဝါဒအရိယာရဲ့လမ်းစဉ်မှာအာရမဏိကောင်အလုံးလုံးတဲ့အာယုံဆိုတာအကျိုးတရားယူပါအောင်တတ်တယ်ငရဲတောင်ခွရပါယူအာရမဏိကဆိုတာအကြောင်းတရားဒိဋ္ဌိတဏအဲ့ဒါကိုလုံးလုံးတဲ့ဒီလိုလေးမှတ်ပါဒီလိုမှတ်ပါအဲ့လိုလေးမှတ်ပါသင်္ခါရတွေကဘာလဲအကြောင်းတရားအဲ့သင်္ခါရနှမျိုးခွဲလိုက်တယ်အာယုံသင်္ခါရအကျိုးတရားအာရမဏိကသင်္ခါရကအကြောင်းတရားတွေခွဲလိုက်ဟောခွဲပြန်ပြီသူတို့သွားလိုက်ပြန်အနုတ္တယဆိုတဲ့သင်္ခါရသင်္ခါရယမိုက်အနုတ္တယယမိုက်ယမိုက်တွေရှိတယ်ဒုက္ခယဝရဏယဂိဉ္စုတယောနုတ္တိတိအာယုန်လေးခံစားလို့ဒုက္ခဝရဏလေးပေါ်လာရင်ဘာအနုတ္တိယဂိမ့်လဲဆူလဝရဏတော့ဓမ္မဒိနာဝိသကဝိသကကအနာကံဓမ္မဒိနာကယန္တာအနာကံယန္တာကိုပြီးတယ်အရေးရှိမဓမ္မဒိနာဒုက္ခယဝရဏယဒုက္ခဝရဏဖြစ်ပေါ်လာရင်ဂိမ့်လူသယောလူသေးဒီဘယ်အနုတ္တိယဂိမ့်ပါသလဲအာဟုသောဝိသကတကယိဝိသကဒုက္ခယဝရဏယဒုက္ခဝရဏမြေခံစားတဲ့ကောင်းတဲ့ခံစားလိုက်ရင်ရာဂအနုတ္တိယရာဂအနုတ္တိယဒီလောဘဒီအနုတ္တိဒီဂိမ့်ပါကြီးဟုတ်ပြီ။ဒါရာဂန္တုတ္တယသည်အာရမဏိကဒုက္ခဝရဏသည်အာယုံခံစားရတဲ့အာယုံ။အဲ့ဒီဒုက္ခဝရဏမဖြစ်ရအောင်ခုနကတော့စုဖို့အိတ်တဲ့ရေငုတ်တဲ့တုံးကုန်တဲ့အဝတ်စားမှုနေတယ်အဲ့ဒါဗေမနလမ်းစဉ်။ထမဆွန်းစားတဲ့သင်္ကန်းကောင်းကောင်းဝတ်တဲ့ရာဂန္တုတ္တယမဖြစ်အောင်နေတယ်အဲ့ဒါအိယာလမ်းစဉ်။ပြီးကွဲသွားဗေမနလမ်းစဉ်နဲ့ဘုရားလမ်းစဉ်။လာဆဲတယ်လာဆဲလို့ဒီခလေးမတွေကငါ့ကိုဆဲတယ်ဆဲလို့ဒေါသဖြစ်တာဒေါသရှိလို့ဒေါသဖြစ်တာ။ရှင်သာရိပုတ္တရာကိုဆဲတယ်မြတ်စွာဘုရားကိုဇေနမာနဆဲတယ်ဆဲတော့ဆဲတယ်ဒေါသမရှိဒေါသမဖြစ်ဘူးအနုတ္တိယမှာမရှိတာဆဲလို့ဒေါသဖြစ်တာမဟုတ်ဘူးဒေါသရှိလို့ဒေါသဖြစ်တာအဲ့တော့ဒုက္ခယဝရဏယအယေရှင်မဓမ္မဒိဏဒုက္ခယဝရဏယဒုက္ခဝရဏနဲ့တွေ့ယုံလာရင်ဂိဉ္စုသေယဘယ်အနုတ္တိယမျိုးသည်အနုတ္တိဒီဂိမ့်ပါလားအဲ့ရှင်မဓမ္မဒိဏမကောင်းမကန်းနဲ့ခံစားလာတဲ့ဒုက္ခဝရဏဖြစ်ရင်ဘာအနုတ္တိယဂိမ့်လဲတဲ့အောက်သောဝိသကတကရှိဝိသကဒုက္ခရဝရဏယဆင်းရဲပါတယ်ဆိုတဲ့ဒုက္ခဝရဏနဲ့ခံစားလာတဲ့ပုဂ္ဂိုလ်သည်ပရိက္ခဏုသယောပရိက္ခဏုသယသည်လူသေးသည်ဂိမ့်ပါ၏ဒေါသဂိမ့်ပါ၏ပြီးသွားဒါအနာဂါမစာပြရလဲအနာဂါမိမဲ့တော့ဟောတယ်လို့ဆိုပါတယ်နောက်ထုတ်เสียရတယ်ပြောတယ်နောက်အနာဂါမိမဲ့ကိုဟောတယ်တုတ်တယ်ဖြစ်ဖြစ်နင်းတော့မြင့်တယ်လို့ပြောပါအဓိကမျိုးဘုရားသူဘုရားသူပြက်ခါကိုခေါ်တာကိုအဲ့တော့ပြီးပါတော့အတုကမဒုက္ခယဝရဏယဂိဉ္စုသယံဥဒေတိဆတ္တဒုက္ခပြမန်းနေဆိုရဒုက္ခကာယသာဒအတာဒတာယဝဖြစ်လာတဲ့ဝရဏမတဏဂိဉ္စုမသာမယဖြစ်လာတဲ့ဒေါသဂိဉ္စုဒါဥပက္ခဝရဏဖြစ်လာတယ်အတုကမဒုက္ခဝရဏယဂိဉ္စုသယံဥဒေတိအရေးရှင်မဓမ္မရေနအာရုကမသုခဝရဏယဒုက္ခလည်းမဟုတ်ဒုက္ခလည်းမဟုတ်တဲ့မနာပါဒီမှာလာနိုင်မယ်သကုဏရူပံဒိဋ္ဌဝမနာပံဥပ္ပစရိမျက်စိနဲ့မြင်လို့ရှိရင်မနာပသာယာတဲ့ဝရဏဖြစ်တယ်မသာယာရင်အမနာပဖြစ်တယ်ဒီအလဲဖြစ်ရင်မနာပမနာပဖြစ်တယ်လို့တောကြခေါ်တော့မယ်ဒီသုံးတယ်အနန္တကိုခေါ်တော့မယ်အစွန်းတစ်ခုဖြစ်သွားတယ်မနာပနောက်ဆုံးလို့ဖြစ်တဲ့အမနာပမစ္ဆတအလေဖြစ်ရင်မနာပမနာပအိဋ္ဌမစ္ဆအိဋ္ဌယုံအဲအနိဋ္ဌယုံအိဋ္ဌမစ္ဆတအဲ့ဒီဘုရားဟောတော့
Saguna Rubandi to our Obesity Manaba, Obesity Amanaba, Halim, Obesity Manaba, Manaba, don't you call me? I don't you, ma'am. We better pick up one. We better than a year later. But they will not want you to do that. To a tiny Alamalo, Clanis Alamalo, Chuad and Alamalo, Anabana Lamapa, a long thing with it, he took. In the day, didn't why? It is here for me without a moyen. In the day, didn't want to come, Malia, good little tiny. Yogi on Lambo, Corona, Melo, Pilash and Lambo, and you lemon, a few lemon of Yalamo. Tata, little tiny. Yes, in a second, I will one day go over the Manaba, over the Amanaba, over the Manaba, Manaba. Eddie, I am a cheap little, not the way. The Kurashi, the Aru Yamia, the Yatabi, the Korea, a temple, Power Nathan, and another doesn't feel what a dating people be, Titiyamu, now Jim. Eddie, maybe you will dwell on the shade. Take the Kongo, Yam, Taman, the Taro. We better look behind the Dwara Pichinia. We better not work up people to the Rodi Kaka, Ubaka, the Dwara, not the Tatam Yome. Yeshima Marina, Adogama, the Gaya, Wurana, Dogalamu, Ubaka, Wurana, Alela, Yoda, Wurana, Kainu, the Obenu, the Amuli, Nudi, King Madale. How do we got a guy with a car? Did you tell you, sir, not alone, you clearly? Tongue, is it a good name? Queen, what is that? Not a horror, Punya, a shame for me that in the Raka Majiro, through the goose and the beef one. Sir, I don't suckle in the dozen, son. เสียรอสักคนนึงก็ตามไปชื่อตรุเลยไม่ชื่อโอ้เสร็จต้องลิงอ่ะครับไม่ชื่อชื่อเสร็จลงชื่อเสร็จนั้นเราไม่ส่งหรอกตรุเองเนี่ยไม่มีอย่างงูเสร็จไม่ส่งเลยสรุปทีนี้เอาไว้ได้เสร็จแล้วตะเนเนี่ยเราไม่จีแล้วสรุปตรุละกูเสร็จชื่อไม่ชื่อไม่ชื่อหรอกแล้วเสียอะไรเยอะแยะเลยเตยอะไรไม่ชื่อหรอกกูนี่ดิว่าไม่ชื่อหรอกแต่ตรุจะจีซูอึดตกกว่าตั้งกูเสียไม่ตกกูซอไปเนี่ยตัวพ่อเราเนี่ยเจ๊ะเจ๊ะสุลาวนะตรุ อ๋อห้องห้องน่ะไอ้ตุ๊ดดาวเนี่ยมาเอาไม่ช่วยช่วยอุ้ยได้เนี่ยอ๋ออะไรเนี่ยเนี่ยเสียรอยยันเด็กก็ว่องตีเนี่ยอุตส่าห์ว่าไอ้ชีวิตมันเตี้ยวไว้ลงอยู่ยังไงก็เลยจีแล้วกูชี้ชาลงไปยังชี้ชาลงไปยังลูรีเนี่ยซีเนี่ยเนี่ยก็เลยจีตุ๊ดเตี้ยวไว้ลงไปมามาอย่าไอ้โมลี่อะไรไม่น่ากูยังได้กูยังคนละลาบถ้าว่า เอาดาวิดากาดกาอยู่วิดากาถ้าตู้ยูดะเดนิปาลิยาอารุกามาดูกายาดูกาเลมุดูกาเลมุดูอเลเลปิดูกาวรนานัยอวิสานุเดียอวิสานุเดียดีโมหะอวิสานอันยันเป็นใครอวิสานุเดียอวิสานุเดียดีนุเดียดีเกย์มาบีดวาอะไรมาเกย์ทีนี้ดีมาดียามาดามาเอาไปเนาะเอ้อโจดีมาปัว ทีนี้ต้องได้อัตตะที่วิบัติหนุ่มเป็นข้าวของวัดวิบัติเสวะสับยาโบวิจารณ์ในเรื่องเชื่อมาต้องแค่เดือดร้อนวิบัติเสวะสิบาทารีเชื่อมยาสับยาโบวิจารณ์ในวิบัติกับยามาแต่ถ้าเชื่อในแต่เบิดแต่กามาตะกาเชื่อในสิ่งนั้นนั้นจะเชื่อในนั้นจะถวายเรื่องมาเบิดได้ปุ๊บแต่เบิดแต่ถ้าเบิดปั้นอะไรมาอาหางวิโยมีอาบยาปิโสอันตุกิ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 ตุ
ခတ်သွားတာမြစ်တံဘက်ကမ္မထံဘွားပြီးကဲမရရင်တပိတ္တကမ္မတကအဲ့ဒါဗြမဝိခကခဗြမဇူတရား၄ပါးကိုအထူးလေးရှိအခုဒီမှာဟောမယ်ဥပ္ပခဝိပဿနာဥပ္ပခတရားထုတ်လာတဲ့ပုံကတယောက်ကြီးအဲ့ဒီဝိပဿနာဉာဏ်လေးရတယ်မိခံစားတဲ့ဝေဒနာအဲ့ဒီအရာကိုလက္ခဏာရင်း၃ပါးနဲ့မြင်လိုက်တယ်သင်္ခါရတရားတွေကအိဋ္ဌာလို့မြင်လိုက်တယ်မြင်လိုက်တဲ့အခါမှာအနိစ္စလို့ဖြစ်လိုက်မြင်လိုက်တာနဲ့ပရိစ္ဆေသမုပ္ပါဒ်အကြောင်းတရားနဲ့အကျိုးတရားနဲ့ဖြစ်နေတယ်ပြီးသွားပြီဒီနေ့မြတ်မဘိကဘာညာဖြစ်တယ်ဆရာတော်ဒကာဒကာမတွေရှိတာအာကိုတော်ဦးစင်းနေတယ်ဒီမှာရှိတယ်ဦးစင်းတပြည့်ရွာမီးတော်သားလို့ခေါ်ရအာယုံကြားလာအဲမီးတော်သားကြမ်းမှာမီးရှို့တဲ့ကောင်ဘောသားဖြစ်မယ်အဲမီးရှို့ခံသူတဏှာမယ်ဒါအတ္တမပုဂ္ဂိုလ်တွေဖြစ်တယ်ဆရာတော်လည်းဆရာတော်ကာကြီးမှသူ့ရဲ့ခံလဲဘယ်ကောင်ရိုက်တယ်လဲကွာဆိုရိုက်တဲ့ကောင်ဘောသားထွက်တယ်ရိုက်ခံတဲ့ crime ကိုလည်းတနာမယ်ဆောက်တော့ကရုဏာရဲ့ဒေါသရဲ့ဒီလိုဖြစ်သွားတယ်ဒုက္ခဝါဒဒုက္ခပါဩအင်းအင်းပြည့်စည်တဲ့သဘောပဲကာမတကပဲလို့အဲ့ဒီလိုလေးချလိုက်တာကမစ္ဆတ္တဗုဒ္ဓဒါဝိပဿနာတော့မဟုတ်သေးဘူးဝိပဿနာမဟုတ်သေးဘူးတိခဏနဲ့ပါတယ်ဥပ္ပခာဝါဒဒုက္ခဝါဒလည်းမဖြစ်ဘူးဆရာတော်ကောက်အခွင့်နဲ့တွေ့လို့ဒုက္ခဝါဒလည်းမဖြစ်ဘူးဒ
ထုတဲ့ကောင်မှမမောဘူးကိုကားလေးမြင်လို့တဲ့ဟောဖြစ်မှဖြစ်ရတယ်ဆိုတာဒုက္ခပါအဲ့ဒီပုံမှာသောမနတ္တနဲ့ဒေါမနတ္တမဖြစ်ပဲနဲ့ဒီကာမတကာဘောဖြစ်စီတဲ့သဘောဒါကယိုးလေးဖြစ်မစိုးပဲဖြစ်တရားနဲ့မဆိုင်ဘူးအော်ကာငိုတော့နေအနိစ္စသောပရိစ္ဆသောဘာနဲ့ခရဓမ္မဝရဓမ္မသင်္ကတသဘောပြင်းသားအကိကာကြီးကြောက်ခဲကြတဲ့ပုံမှာတသားပုံကြတယ်အလွန်ပါတယ်ဆိုရင်မဆိုကတ်တရလမ်းပေါ်ကြောက်ခဲကြတယ်ဘာမှဖြစ်မဖြစ်ကတ်တရနည်းနည်းလေးပဲ့မယ်ဆိုကာကကျတော့နုနုလေးဖြစ်တယ်ပြင်းငိုတော့နေကသူကအဲ့ဒီကာမတဟိုသူ့ရဲ့ပါပါလေးတတ်ထူလေးတန်လေးတွေပါပါလေးတွေကိုယ်ခဲကြရင်ပိတ်ပဲဒါခရဓမ္မဝရဓမ္မငိုတဲ့ရရှိတယ်ကိုယ်ခဲမထုတ်ခင်နဲ့သူကပြည့်စည်တဲ့သဘောပါနေပရိစ္ဆေသမုပ္ပါဒအကြောင်းတရားမှီထားတယ်သင်္ကရနဲ့ပြုတ်ပြင်းထားတာပြီးတော့ဒုံးဆိုချတယ်ဆိုအဲ့ဒါကိုမြင်လိုက်တဲ့တော့အနိစ္စကိုမြင်ပြီးသင်္ခါရမစ္ဆတ္တကူတာသူကြတော့ဝိပဿနာသူဆိုတဲ့ဝိက္ခဖြစ်တယ်အဲ့ဒါတော့ဖြစ်နေခဲ့တယ်အဲ့ဒါဖြစ်နေခဲ့တယ်အဲ့ဒါဖြစ်လိုက်တယ်ဆိုတာအထက်မဲ့မေတ္တမေပူကိုကြားထားပြီးကအထက်မဲ့သူကဘာဝနာနဲ့သွားတော့ဝိပဿနာပြန်ခါဘူးလားဒါတော့အကြာကြီးလောက်ပါလိမ့်အကြာကြီးလောက်ပါလိမ့်ဘွဲရတယ်ပျော်သွားတယ်ဘွဲမရအောင်စိတ်ညစ်သွားတယ်ယာရုရတယ်ပျော်သွားတယ်ယာရုမရတော့စိတ်ညစ်သွားတယ်အဲ့တော့ကံပြေပါကွာဒါတော့သူတို့သူပြင်းနေတာပြေပါကွာအေးပါကွာလို့ဥပ္ပခါတွေဖြစ်တယ်တကယ်ဥပ္ပခါဆက်စစ်ဖြစ်တယ်ပြင်မစိုးဥပ္ပခါတော့ပြမဥပ္ပခါတော့မြင့်တယ်တော့ဇန်လန်းကသွားတာဇာနုပ္ပခါပဲဥပ္ပခါတွေအများကြီးပဲဘုဇင်တရားဟောလိုက်တယ်ဟာဥပ္ပခါတန်ဘောဇင်ကဖိတ်ခွေသွားတယ်ဥပ္ပခါတန်ဘောဇင်သူကဇာနုပ္ပခါဇန်ထဲမှာပါတယ်ဥပ္ပခါဘုဘသရုပ္ပခါလူညံ့သွားတယ်ဥပဒေရုပ်ပိခါရဲ့အပေါ်မှာပါရှိနေဆိုတော့ခုနပြောတဲ့ဆလင်ဥပိခါကတူရှိသေးတယ်။ तू ကတော့မြင့်ပါဆလင်ဥပိခါကရဟန္တာတွေရ။ဆိုတော့အဲ့ဒီဥပဒေရုပ်ပိခါကျတော့အာရတဥပဒကဝိပဿနာလုပ်ဖို့တောင်းလျှောက်ကြိုးစားနေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာဖြစ်တယ်။ဝိပဿနာဉာဏ်နဲ့ရှင်တဲ့ဥပဒေရုပ်ပိခါဝိပဿနာနဲ့ရှင်တဲ့ဉာဏ် तू ခက်ခဲတယ်။ဒါအရင်ကြောင့်သက်တနေ့သက်သက်ဟောမှိုင်ပဲအဲ့ဒီဥပခါတမိုင်းကအကျဉ်းခက်ခဲဆုံးအလူညံဥပက္ခနှလုံးသားဆိုတက်တက်ပေါ်မှာရတယ်။ तू ကကြိုတင်ပြီးတော့မတို့တွေကမေတ္တာပို့တယ်။အဲတတော်တော်လေးကြမ်းပါပါစေ။အဲ့ဒီတဲ့အစ်စ်မြင်လိုက်တော့ကိုဘသာကဥပက္ခကွာ။ညီမနှစ်ယောက်ရှိတယ်။ညီမနှစ်ယောက်လုံးသက်သာပဲ။ तू ဗြမဝိဟာရဥပက္ခကြီးဥပက္ခဥပက္ခဒါတော့ဗြမစုဥပက္ခတော့ဖြစ်တယ်ဖြစ်တတ်ပါလေ။ဗြမစုတရားဒါဖြစ်တယ်။ဝိပဿနာဥပက္ခကြောင့်ခဲသွားခဲရင်သွားဒီနေ့တုတ်တန်ပြီဝိပဿနာပြခါကိုခေါ်တယ်အဲ့လိုလေးဖတ်ပါအရင်ဆုံးအဲ့ဒါလေးကိုနည်းနည်းလေးဖတ်ပါဟောဒီနေ့ဟောနိဝရဏတရားတွေရှောင်ရှားပြီးတော့ဇံရသွားတယ်အဲ့ဒါဇာနာမှာဇာနုပ္ပခါသူကလည်းဒီအဲ့ဒီဥပ္ပခါတွေရှိပါဒီနေ့ဥပ္ပခါကတော့ဝိပဿနာပြခါဖတ်ပါဝိပဿနာပြခါဖြစ်လိုက်တယ်အဲ့ဒီပုဂ္ဂိုလ်သဏ္ဍာန်မှာအေးတာတန်တာအေးတာပဋိတာသိသိသွားတယ်နုညံ့သွားတယ်ပြီးသွားတယ်သူလုံးနေတဲ့လုံငန်းကိုဘယ်လိုမမြင်နိုင်ဘူးအဲ့ဒါယုံကြုံအဲ့ဒါယုံကြုံလားမနာပါမျက်စိနဲ့မြင်လိုက်တဲ့အဲ့ဒါမနာပါအနိဋ္ဌံကြုံသွားတဲ့အမနာပါအနိဋ္ဌံလည်းမဟုတ်အဲ့ဒါလည်းမစ္ဆတ္တအဲ့သုံးခုမှာအဲ့ဒါကိုကြုံလိုက်ရင်ရစ်စိထုံတော်တော်ခက်သွားပြီအဲ့ဒါယုံလည်းနဝကမကူမသမီးလေးကိုမနေရတော့ပေါ်တဲ့ဓမ္မပူဇာမပါပါဘူးဒီနေ့ဓမ္မနဲ့ရင်ကဆယ်သိမ့်လားဟာဒါမနာပါဖြစ်သွားပြီမနေရတဲ့ဗျာမမရဘူးဒီနေ့ရလိုက်တယ်မနာပါဖြစ်သွားပြီမနာပါဖြစ်သွားရင်အဋ္ဌံဖြစ်ပြီလိုချင်တာဘူးလိုချင်သွားရစ်စိထုံတက်မဲ့သွားပြီဟုတ်ကောင်မနဲ့ကောင်မသမီးတယောက်ကမိဘူးလို့ဘာမှမလို့အနိဋ္ဌံဖြစ်သွားတယ်အနိဋ္ဌံကဒေါဒုတိတူပြင်းမာသွားတယ်ဥိသရာရဲ့ငိုလို့ရေးထိုင်နေတယ်သူ့ဘောမှာကျတော့ပြင်းမာတာလည်းမရှိဘူးချစ်တာလည်းမရှိပဲနဲ့သူ့ကျတော့လေဒီကိုတော့အလကားသူအနေမုံရှိတော့ဟောသူ့မောဟဖြစ်သွားတယ်သုံးမဖြစ်နိုင်ဘူးအာယုံတွေ့တယ်တွေ့တယ်အိဋ္ဌာယုံဖြစ်တယ်မနာပဖြစ်တယ်ရစ္ဆနာသဘောတတ်မှတ်ခြင်းသဘောဖြစ်တယ်အနေကြောင်ဖြစ်တယ်ဘာမှမလို့လာအလကားလာဖရီးတာတရားနာတယ်နင်တို့ကဒေါသဖြစ်သွားတယ်ဟုတ်ဒုဒုဒနာဘာမှမသိမသာနေလိုက်တယ်မစ္ဆဒမုံရဏမောဟဆိုလောဘဒေါသမောဟရာဂဒေါသမောဟရာရောမောတို့အပြောမချင်းသေးသေးငယ်ဆိုကြပါအဲ့သုံးဖြစ်သွားတယ်အဲ့သုံးမဖြစ်ရအောင်အတ္တတော်ဝအဲ့သုံးဖြစ်အောင်ခွင့်မပေးဘူးထောက်လျှောက်ကတ်ဆယ်သိန်းလာလို့လည်းဘာဖြစ်မလို့တဲ့ကလေးမလည်းဘာဖြစ်ဘာမှဖြစ်တဲ့ဥစ္စာဘာမှမဖြစ်မှန်းသိဘူးအတ္တတော့မပေးပဲနေအဲ့ဒီဘုံကဝိပဿနာဉာဏ်လေးဩအနိစ္စံခရဓမ္မဝရဓမ္မဒါပရိစ္ဆေသမုပ္ပါဒတရားမျိုးပဲလို့တည်လိုက်တာမျိုးဒီဝိပဿနာဖြစ်တယ်ဝိပဿနာဉာဏ်တော့ဖြစ်တယ်ရှေ့ပေါ်တက်ဖို့လို့လားအဲ့ဒါရှေ့ပေါ်တက်ဖို့လို့လားအဲ့လို့ဆိုရင်သမီးတို့ကြည်နေစေကြားနေစေနဲ့ဘာမှဖြစ်မှာမဟုတ်ဘူးတော့မျက်စိဖွင့်ထားပါနဲ့ခင်ဗျ
နော်ဒါမင်းတို့မမှတ်မိအောင်ပြတော့ညလုံးဖွင့်ပြီးအဲ့ကြီးစမ်းပါဆိုတော့ဆိုးတယ်ညလုံးဖွင့်တာအာယုံကိုဖွင့်ထားပါတယ်နော်ကိလေသာဝင်မလာဘူးအဲ့ဒီနီးကျင့်သုံးတာဝိပဿနာဖြစ်တာဆိုပါတယ်အလုံးခက်ခဲပါအာယုံကိုဖွင့်ထားတယ်အချောလေးလာခဲ့နဝကမာရီအများလိုက်ကားရီစီတရာလာတူခဲ့ဘိုးယိုကြီးတွေလာခဲ့အာကမာရာကြီးတွေလာခဲ့ပါတီရလာခဲ့ကားရီလာတူဖွင့်ထားတယ်ဘာဖြစ်ဖြစ်ဖွင့်ထားပါလဲနဲ့ဘာဖြစ်ဖြစ်ဒါကတော့ဝိပဿနာပိက္ခာကအချိန်ညာစွာသုံးထားမှဒေါအုံမိလအုံမိလနာနေမိလနာဟောမျက်လုံးမဲ့ဖွင့်ဖွင့်မျက်လုံးမဲ့ပိတ်ပိတ်မျက်လုံးဖွင့်ဖွင့်ပိတ်ပိတ်ဒါပဲဒီသူရှိဘူးကိလေသာဝင်မလာဘူးအဲ့ဒီနည်းကိုပြောပါလေဒါနည်းနည်းဒီလောက်ပဲနော်ဥပက္ခာနှလုံးသားဆိုပြီးတော့တတ်တတ်ပေါ့ပေါ့ဥပက္ခာအလုံးခက်ခဲတယ်ရနော်မစ္ဆက်တိတ်မွေ့တန်တဧတံတန်တဧတံပဏိတံလို့ဘုရားရှင်ခေါ်တယ်ကလည်းခေါ်ပါဧတံတန်တဧတံပဏိယရိတံဥပက္ခာဤဥပက္ခာတိဧတံတန်တညင်သက်ပဏိတံဘုံမြတ်တယ်လို့ခေါ်ထားတဲ့အရာပါဘုရားရှင်ထုတ်ပေါ်တော့တိမ်ဝင်လုံးအကြီးတွေညင်သက်လုံးအကြီးတွေခေါ်တော့တမမသိနိုင်ဘူးတော့ဒါကြောင့်မလို့အနာဂတ်နဲ့ရန်တိုင်းခေါ်တယ်လို့ပြောခဲ့ပါချုပ်တည်ပြီးတော့ကောင်းအဲ့တော့ရှင်အနန္ဒကရှင်ဘုရားအနန္ဒအရိယသဝိနည်းအရိယတို့ရဲ့အဆုံးအမမှာရှိတဲ့ဣန္ဒြိယဘာဝနာနဲ့အညတ်ထအခြားသောတိဋ္ဌိယသာသနာမှာရှိတဲ့အမတူဘူးဟာတရားလေးခင်းလိုက်တာဒီလဲလဲနဲ့ဒီဖူးလို့ပုံမှာထားတဲ့စေတနာမတူဘူးဘလို့မတူရလဲဒကမာလေးတွေပုံမှာထားတဲ့စေတနာရဲ့ဥစဉ်တွေပုံမှာထားတဲ့စေတနာမတူဘူးဘလို့မတူရလဲမတူဘူးဆိုပြောရလို့မတူလေအမွေးငါးနဲ့ခေါက်ဆွဲမတူဘူးဘလို့မတူရလဲရှင်းပြရမြတ်စွာဘုရားချက်သန်းအနန္တငါဘုရားအရိယတို့နီလန်ဣန္ဒြေပွားနေတဲ့ဗြဟ္မဏတို့ပွားနေမတူဘူးအချင်းယုံမှရင်ဗြဟ္မဏတို့ပွားနေရအာယုံကိုထိန်းတယ်အရိယတို့ပွားနေရအာရမဏိကောင်ထိန်းတယ်ဗြဟ္မဏတို့ပွားနေရအကျိုးတရားတွေတတ်တယ်ဘုရားရဲ့နေရအကြောင်းတရားတွေတတ်တယ်အကျိုးတရားကိုတတ်ရင်ခွေးကိုခဲနေပြီးခွေးတွေကခွေးကခဲကိုလိုက်တယ်ရှင်သေးကိုမြတ်နေပြီးရှင်သေးကမြတ်ရှင်ပြန်တယ်တော်ပြီတတ်တကရာဘုရားရှင်တို့ဟေတဝီပြိပစေနာမည်အကျိုးတရားတွေမကြည့်ဘလို့လဲသူ့ဝါနာခုနပြောတဲ့ခွေးနဲ့တိရသမဏမဟုတ်ဘူး။ရှင်သေးဒီကေတရာသားရဲ့နေဦးကျင်သုံးတာအကျိုးတရားတွေမလိုက်ဘူးဒါမှတ်ခဲ့။အဲ့တော့မှရှင်အနန္ဒကဣဒ္ဓသဘဂဝကလောသူကရသဘဂဝကလောဘဂဝါမြတ်စွာဘုရားရှင်ဘုရားသူဣဒ္ဓသဤချင်းဒီကကလောရှင်မယသူကရကလောယံဘဂဝါရိအရိယသဝိနည်းအနုဒရဣန္ဒြိယပါဝနာတင်းတရားရှင်မယအဲ့ဒီအရိယတို့ရဲ့ဣန္ဒြိယပွားများမှုဤဟောဝေအချိန်သိတယ်ဘုရားဘုရားတရားတော်ကိုကျင့်ကြင်လေးဣဒ္ဓသဘဂဝါကလောဣဒ္ဓသသုကရကလောတရားတော်ကကျင့်လေးဟုတ်ပြီနော်မြတ်စွာဘုရားဘဂဝတော်သုတ်တော်ဘိက္ခုဒါရတန်ဒီရှင်မယဓမ္မကြားခဲ့ရင်ယန်းနေဆောင်ထားပါလိမ့်မယ်ဒီလိုဆိုရင်အနန္တနာပွားအဲ့ဒီကစင်ကလတ်ဒီကုတ်သူဝေလို့တော့တယ်ဝါရီတန်းစီဆိုတဲ့တော်အရိယဣန္ဒြိယပါဝနာဒီလိုပြောပါလေဣရာဏဏဘိက္ခုနောသကုဏာရူပံဒိဋ္ဌဝဥပ္ပစရိမနာပံဥပ္ပစရိအမနာပံဥပ္ပစရိမနာပံကျိုးတင်ပြောခဲ့ပြီးသားတရားလေးကိုချက်ချက်သားအနန္ဒာဒီသာသနာပါလိမျက်စိနဲ့အဆင်းကိုယူပါရုံမြင်လိုက်တဲ့အခါမှာသုံးမှုဖြစ်တယ်မနာပအမနာပမနာပမနာပဒါပါသုံးမျိုးဖြစ်တယ်အနန္ဒနှစ်သက်တယ်ကွာတဲ့မနှစ်သက်ဘူးကွာတဲ့အလယ်လက်ဖြစ်တယ်ကွာဟောမျက်စိဒီမျက်စိလေးနဲ့မင်းတို့ကြည့်လိုက်ပြီကအဲ့ဒီသာသနာတော်မှာရှိတဲ့ယန္တော်တစ်ပါးသည်မျက်စိပြန်ယူပါရင်မမြင်တဲ့နှစ်သက်ချင်းဖြစ်မနှစ်သက်ချင်းဖြစ်နှစ်သက်မနှစ်သက်ချင်းဆိုတဲ့အလယ်လက်ဖြစ်ပြီးသွားတော့ဖြစ်တာတော့အစရာဖြစ်တယ်မလို့လေသုံးရင်းဒီကောင်းစားတဲ့တတိထားတာကိုနှစ်သက်တယ်ငါတလောက်လေးချိန်တယ်ဝန်းလေးချိန်တယ်ဒါကုဏတော်ကဒီလိုက်ရှင်ဆရာကြီးတော်ကဒါအချိန်ကမိရီယာမလာဘူးကွာညဆက်တိုင်းမှမိတာကွာမဆက်တိုင်းစားထားရည်တယ်ကွာဒါအေးဒီနောက်ကျဘဝတူလက်ကြောင်းဆောင်ဖြစ်တယ်အရှင်းနိုင်တယ်ရေတော့စားရင်းမဲ့ကောင်းမဲ့ချိန်ပြီးရဖြစ်ပါညအိတ်တဲ့ချိန်မလာဒါတော့အဲ့ဒီတော့ဒေါသလည်းပြက်ကဲပြောင်းသွားချိန်ပြောင်းသွားတို့ဝင်နေစသမားတွေကိုညဝဲခတ်မနေအဲ့လိုဖြစ်သွားဒီစားရေးအချိန်ပြည့်လို့ကျွန်တော်ဘက်ထရီရတော့မှဘက်ထရီတွေကိုမီးလာတယ်လည်းဘက်ထရီတော့မီးပါမဝင်တော့ရေးနေတော့ပတ်ဆိုပြည့်ပညာချစားစားဆက်တော့လည်းအေးရတာကတော့ကြောက်ကြပါဘူး
ခရိုင်ဆိုလေးနဲ့တော့ဆိုထားရုပ်ဖတ်ပါခုကျတော့ခေါင်းငါးလောင်းအရှင်းနိုင်တော့ဝင်ငါးလေးချိတ်ချိတ်မနာပဖြစ်တယ်ဆရာကြီးတပါသူဝင်ငါးလေးချိတ်ဆိုတော့ပုံပေးအချိန်နှောင်းအချိန်နှောင်းသွားပြီဆိုတော့အဲ့ဒီဘုံကပုံပေးလိုက်တယ်ဖိုက်ကြည့်လိုက်တယ်ကော်ပီကော်ပီလေးတူပါအလုပ်ပုံပုံပေးဟုတ်ချိတ်တယ်မနာပအဲ့ချိတ်တဲ့အရာလေးကိုပေါ်လာလိုက်တယ်နှစ်သက်လာတယ်မနှစ်သက်လာဘူးအဲ့ဒီနှစ်သက်ချင်းစတဲ့အကြောင်းတရားတွေပေါင်းစုံမှဖြစ်တယ်အဲ့ဒါဗားတဲ့လေတို့လားပုံမှန်တိုင်းဆိုရင်ဒီအရှင်အစာသာလေးကကော်ဖီလေးတစ်ခွက်ဒါလေးရင်းလေးလေးနဲ့ပြောပုတ်ကလေးနဲ့ကပ်သူသီလချင်းဆရာကြီးတစ်ပါးကဒေါ်စန္ဒညာနေနေလာပြီသူလာပြီးတော့ဘုံကလာချက်တယ်တစ်ပါးဆရာတော်တစ်ပါးတဲ့ဆရာရပရိသတ်သမုပ္ပါဒ်လေးဖြစ်သွားပြီအကြောင်းတရားလေးပေါင်းစုံသွားတယ်သင်္ကတလေးပြုပြင်ထားလိုက်ပြီခါတိုင်းဝင်ကော်ဖီရန်ဒီဝင်ငါဖြစ်သွားသင်္ကတအကြောင်းတရားလေးပေါင်းပြီးပြုပြင်ထားပါတယ်ဟောလာဒီကထင်ရှားသွားတယ်ဒီဝဒနာလေးထင်ရှားခုနကတော့ပုံမှန်တော့နေတဲ့ကော်ဖီလေးဆိုဒီဒုက္ခဝဒနာလေးမထင်ရှားဘူးခုတော့ညီတို့ငါနှစ်သက်တာလေးညီတို့ပို့ပုံမှန်လေးလက်လေးကမချိုက်တဲ့ဝင်ငါလေးတော့ပို့ဟောထင်ခါတိုင်းကတော့ဟောလာဒီကထင်ရှားသွားကျန်တဲ့ကတော့ထင်ရှားသွားစာဝမနာကမကြိုက်တော့အားရရသင်ရှာတော့တန်ပြုတ်ပြင်ထားတာကန်စိတ်ကိုအကြောင်းတရားတွေပေါင်းပြီးပြုတ်ပြုတ်အော်လာဒီကသင်ရှာသွားတယ်ဒါအဲ့ဒီအကြောင်းတရားတွေပြိဿသမုပ္ပန္နအကြောင်းကိုစိုးရိမ်ဖြစ်တဲ့အကျိုးတရားများပြိဿသမုပ္ပန္နအာယုံများဖြစ်တယ်အဲ့ဒါကိုတေသံယေဝဝိသယကဏအဲ့ဒါကိုအဲ့ဒီပြိဿသမုပ္ပန္နအကျိုးတရားအာယုံတရားကြီးကိုဒီပြမနာတွေပဲတာဒါကြောင့်မလို့ခုနကတီဃာစကားကတေသံယေဝဝိသယကံအာယုဟောပဲပြိဿသမုပ္ပတ်ကိုပေးရမယ်ပြိဿသမုပ္ပန္နကပေးရမလို့ဟောဗျာပြိဿသမုပ္ပါရနဲ့ပြိဿသမုပ္ပန္နနားငယ်နှလုံးနဲ့ဒါတွေနဲ့အမှန်ပြိဿသမုပ္ပတ်ဒီအဝိဇ္ဇာတဏအကြောင်းတရားကိုပြောတာပြိဿသမုပ္ပန္နဒီလေခံနေတဲ့စက်ကြီးကိုပြောတာအကျိုးတရားကိုပြောတာအဲ့ဒီလေနေတဲ့စက်ကြီးကဟာဒီနေ့ကကုမကြီးဆရာတော်ကောသနာကိုတရားဟောနေတယ်မိုက်ခရိုဖုန်းမှာအသံထွက်နေသွားပိတ်လိုက်ခွတ်ဆိုရက်သွားအောင်အေးဟောပန်ကလဲနေတာပြိဿသမုပ္ပန္နပန်ကလဲနေတဲ့ဟောမီးလေးကိုလက်စစ်လေးသွားခလုတ်ပိတ်တာပြိဿသမုပ္ပန္နပြိဿသမုပ္ပန္နခလုတ်ကအဝိဇ္ဇာတဏအဲအဝိဇ္ဇာသမုပ္ပန္နတဏဆိုတဲ့ပြိဿသမုပ္ပန္နခလုတ်ကိုဖြုတ်ရင်ဟိုပြိဿသမုပ္ပန္နလဲနေတဲ့ပြိဿသမုပ္ပန္နဆက်ကြီးရက်သွားအဲ့ဒါတင်စားကောသင်္ကတံဟောလာရိကပြိဿသမုပ္ပန္နအဲ့ဒီမနာပအမနာပနှစ်သက်တယ်မနှစ်သက်ဘူးနှစ်သက်ခြင်းမနှစ်သက်အလေလေဖြစ်တဲ့ဒုက္ခဝရဏဒုက္ခဝရဏဥပကဝရဏများသည်သင်္ကတံအကြောင်းနဲ့စက္ကုနဲ့ယူပါယုံတိုက်ဆုံတဲ့အကြောင်းတရားအကြောင်းမင်းတို့မရှိဘူးဟာမိဘူးလို့ကမင်းတို့ဘာမှမပေါ်ဘူးမင်းတို့ကဝန်ကားလာဖို့တော့မပေါ်ဘူးဝန်ကားအယုံမပေါ်ဘူးဝန်ကားလေးမပေါ်ဘူးအကြောင်းတရားတိုက်ဆိုင်သွားစက္ကုနဲ့ယူပါယုံတိုက်ဆိုင်စကုံသာရူပိသောဝိသရိစကုဝိညာဉ်နဲ့တိန်တဲ့တကတိဖတ်တော့တော့ငါဖတ်တာတွေပေါ်လာဖတ်တာပစ္စယဝရဏစားရစားလိုက်ကဝရဏတွေပေါ်လာဝရဏပစ္စယတဏပြိဿသမုပ္ပန္နပြိဿသမုပ္ပန္နဖြစ်သွားတွေ့လားတင်္ကဒပြုမြင်တာဟောလာဒီကချင်းရှားတယ်ပြိဿသမုပ္ပန္နအကြောင်းကိုဆွဲဖြစ်တယ်ဒါလေးသိတယ်အဲ့ဒါဝိပဿနာဥပ္ပခါခေါ်တယ်အဲ့လိုဒါသိပြီးအထက်မဲ့ရောက်သွားတယ်သူတို့ဖြစ်သွားတယ်အဲ့ဒီအချိန်မှာပေါ်တဲ့ဝိပဿနုပ္ပခာလေးဒီအေတံတဏ္ဏအေတံပဏိတဲ့ယရိတံဥပ္ပခာအဲ့ဒါဥပ္ပခာအဲ့ဒီဝိပဿနုပ္ပခာသည်တိမ်မွေ့ပါတယ်နှုံညံ့ပါတယ်မုံမြတ်ပါတယ်တရားဒေသနာကျမ်းပြီးသွားပြီးသွားပြီးသွားဒါတော့ဆိုရင်ဒါပထမအဆင့်ပြီးသွားပြီဟောပြီနော်နှစ်သက်ချင်းပေါ်လာပေါ်တယ်မနှစ်သက်ချင်းပေါ်လာပေါ်တယ်အလယ်လက်ပေါ်လာပေါ်တယ်မင်္ဂလာစားပြီးကောင်းတယ်ကောင်းတယ်မကောင်းမှလည်းမသိဆိုမှလည်းမသိယူနေတယ်ကောင်းမှအဲ့ဒါဒါပဲမနာပအမနာမြတ်စွာဘုရားကစုံနာဝတ္တဆုံးဖုံးမယ်လို့စုံနာမင်းဝတ္တဆုံးအလုံးကောင်းတယ်လူတိုင်းတမန်တွေစားလို့မရဘူးသူ့မြုပ်တယ်ကောင်းတော့ကြီးဒါမြတ်စွာဘုရားအာယုံကိုပယ်တာမဟုတ်ဘူးလားလို့ပြောချင်တယ်မဟုတ်ဘူးအဲ့ဒီအာဟာရကကောင်းတော့ကြီးတော့အစာမကြီးပဲရဲ့ရုပ်ကပ်ပြီးပါဘူးနာဩဇာတစ်ထည့်တာလူနဲ့နဲ့ပေါင်းလာတာဖြစ်ချင်းရောက်ဘုရားရှင်နောက်ဆုံး last meal နောက်ဆုံးဆုံးဖြစ်ချင်းရောက်တဲ့ဒီမှာတွေနတ်တွေထည့်တဲ့ဩဇာနတ်ဩဇာသမ္မန်လူဘုရားရှင်မှာတော့သမ္မန်လူဒီပါစကပုံမျိုးအဲ့ဒါကြတော့ဆိုတော့ဖြစ်စီပါလားအကြောင်းတရားတော့အကြောင်းတရားပဲတချို့ကျတော့အကျိုးတရားအားဖြင့်ဖြစ်စီရရှိပါအဲ့ဒါဘယ်လိုလဲဘုမရှင်သာရှင်မောကလန်နဲ့ရှင်မကသဘာတို့တို့တွေဖြားတယ်
အဲ့နာမှာရှိတယ်ဖိပတိတိုင်းမှာရှိတယ်သစ်ပင်ရပန်းနေခွင့်တယ်အဲ့ပန်းဝတ်မှုတွေနှခေါင်းထဲဝင်ပြားတယ်ဒါကြတော့အကျိုးတို့အကျိုးဖြစ်တယ်ပြင်အဲ့သစ်ပင်ချွေချတာအရွက်တွေအဲ့အပွင့်တွေအပွင့်စဒီနာမှာအော်ရီရှားတွေမလေးရှားဘလောက်တွေအဲ့မလေးရှားဘလောက်နှခေါင်းရတယ်အာယုံကိုပယ်တာတော့မဟုတ်ဘူးသူ့ကြောင့်ယောဂဘယ်နဲ့ဖြစ်လဲသူ့ကိုတော့ပယ်ရတယ်ဆိုခွေးယူကခွေးယူကရင်လူတွေခွေးကောင်းနေပြန်အဲ့ဒီခွေးယူကိုဖယ်ရမ်းတန့်တယ်မတန့်ရင်လည်းဖမ်းသွားဒါအာယုံကိုပယ်တာမဟုတ်ဘူးသူ့ရဲ့အကျိုးဆက်ဖြစ်မှာဆိုလို့အခုလဲပြောရရှိလာတယ်မဟာပရိနိဗ္ဗာန်တော့မှဒီစုံရရဲ့ဝတ္တာဆုံးကိုကျန်တဲ့ပုံကိုယ်တွေမဖုံးပေးစေနဲ့တော့အဲ့ဒါအာယုံတိုင်းဖုံးပေးခြင်းကြောင့်အဲ့ဒီတဏ္ဍာဖြစ်လာမဖြစ်ဘူးရမ်းလာတယ်သို့တော့ဖိုက်တာမင်းသို့တော့သူတို့ဝင်လာမယ်အဲ့ဒါကြောင့်မြတ်စွာဘုရားကတွန်းပြုတ်လိုက်လို့ခိုင်းတယ်အာယုံကိုတိန်းတာမဟုတ်ဘူးအမေတော့ဒါလည်းနားလည်းပါစေမြတ်မြတ်တတ်တကြည့်တတ်ပါစေမကြည့်တတ်လို့ရှိရင်လည်းပြဿနာတက်လာအဲ့တော့မြတ်စွာဘုရားရှင်ကိုရောမြတ်ကအေဒံသနံအေဒံပဏိတံယရိတံဥပကယရိတံယာအယံဥပကအေဥပသနာအေဝတ်ဝိပတံဆွေသာသည်ရှိပါ၏အတ္တိရှိပါ၏အေဒံအဲ့ဒီဝတ်သူဘကသည်သန္တံညင်သက်ပါ၏တိတ်ဝိပါ၏ပဏိတံမုံမြတ်ပါ၏အဲ့တော့ဆိုရင်လည်းတတ္တံဥပ္ပန္နမနပံဩပ္ပန္နအမနာပံဩပ္ပန္နမနာပံမနာပံနေရုဇတိဟောအဲ့ဒီလိုလေအာယုံပေါ်မှာဝိပဿနာပိခါလေးနဲ့သွားလိုက်တဲ့အခါမှာအဲ့ဒီမနာပအမနာပသဘောတရားတွေချုပ်သွားတယ်တဲ့ဘယ်လိုကတဲ့ဝင်ကားလေးကမှတ်တာတတ်မဲ့တဲ့တဏ္ဍာချုပ်သွားတယ်ဝင်ကငန်လို့ဒေါသချုပ်သွားတယ်ဘာတီးသွားလဲဥပ္ပခါလေးဝိပဿနာအဲ့အာယုံရဲ့နေရာလေးမှာဖြတ်ဆိုဝိပဿနာပိခါလေးအစားထိုးလိုက်တာလေပြောပြီးသားတိမ်မွေ့တယ်တေးကြတာမင်းတို့မင်းတို့ခေါ်နေရတာမင်းတို့နုနေတယ်။အဲ့တော့ရင်းပြီးသားပုံပုံမှာခေါ်မှရမှာ။သတ္တရတ္တမနာနဲ့ပြီးပြီးသားဒိဋ္ဌိပြုပြီးသားပုံပုံခေါ်ရမှာတကယ်လည်းဒီနေ့ကစင်ကလဆိုတာရောက်လာလို့ဆိုတော့နှစ်သက်ချင်းမနှစ်သက်ချင်းနှစ်သက်ချင်းမနှစ်သက်ချင်းဆိုတဲ့အဲ့ဒီဒုက္ခဝရဏဒုက္ခဝရဏဥပ္ပခဝရဏဆိုတဲ့ဝရဏနဲ့အာယုံနဲ့တိုက်လာလို့ပေါ်တဲ့ဝရဏနဲ့ချုပ်သွားတယ်။မနာပမနာပသဘောများသည့်နိရုဇတိချုပ်သွားတယ်။ချုပ်သွားရင်အခုတော့ရှိတယ်ဘာမှမရှိတာတော့မဟုတ်ဘူးဒေါသချုပ်ရင်အာရောဒပေါ်နေမှာဘာမှမရှိဘူးဆိုတဲ့သုံညတအဲ့တော့ဆရာမကြီးတယောက်ကဦးလူမောအိမ်မှာပြောတယ်တို့ကသုံညတလည်းပြောတော့သူလည်းခေပညာတတ်ပြီပပမောကဆရာမကြီးဆိုတော့အင်္ဂလိပ်စာကျွန်တော်ပြောတော့ဦးလူမောရဲ့ဆရာတော်ပြောတယ်ကျွန်မသဘောကတော့ zero theory ပဲ no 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 zero theory ကဘာမှမရှိတာ zero ရဲ့တက်လည်းမဟုတ်ဘူးနဲ့လည်းမဟုတ်ဘူးဆိုတော့သုံညတဆိုဒီမှာ zero theory ပြောတာ Pythagoras ဆို zero theory ပြောတာမဟုတ်ဘူးဒါပြန်မရှင်းတော့ပါဆရာဦးလူမောဆရာကြီးကျမတော့ဘောပါတယ်ခေါင်းယူလာ။ဟုတ်ပြီ။ကျမခေါင်းယူရတော့ဘောပါတယ်။ဇီရိုတီဝီပဲ။အဲ့ဒီမှာဆရာတော်အင်္ဂလိပ်အမတ်ပါဠိခေါ်လိုက်တဲ့ခါမှာအမတ်ပါဠိရေခေါ်လိုက်တဲ့ခါမှာသူ့တာကိုသူတရိပ်ပြီးချုံမွှေ့ချပြီးခေါ်တော့အဲ့ဒီမှာအမတ်နာပါတယ်ဇီရိုတီဝီမသိဘူး။သုံးရတာမသိဘူး။တရားဝါမှမူလိုက်တာအမတ်ပါဠိတရားဟော။ဟော။သုံးရတာသိတယ်အဲ့ဒါမငိုတော့ဘူးလေ။သုံးရတာသိတယ်မငိုတော့ဘူးလေ။သုံးရတာမသိလို့ပေါ့။သုံးညတာအဲ့ဒါသုံးညတာဥပဒနာသုံးညတာဥပက္ခဒီဥပက္ခလေးကဝေဒနာဥပက္ခလေးကြားမှာအဲ့ဒီဥပက္ခကစားဘာမှမရှိတာတော့မဟုတ်ဘူးသင်္ကတချုပ်ရင်အသင်္ကတပေါ်တယ်သင်္ကတချုပ်ရင်အသင်္ကတပေါ်တယ်အသင်္ကတငုံနေရင်သင်္ကတပေါ်အသင်္ကတကတော့မချုပ်ဘူးဒါတွေသူကမသိဘူးသင်္ကတအသင်္ကတသိရှိတယ်သင်္ကတကချုပ်သွားတတ်တယ်အသင်္ကတကမချုပ်တော့ဘူးနိဗ္ဗာန်ပြောတာသင်္ကတချုပ်ရင်အသင်္ကတပေါ်တယ်အသင်္ကတငုံရင်သင်္ကတပေါ်တယ်အသင်္ကတကြတော့မချုပ်ဘူးငုတ်တယ်ငုတ်ခဏရက်နိဗ္ဗာန်နိဗ္ဗာန်ကိုမမြင်လို့ရှိရင်သင်္ကတတွေပေါ်နေဒါတခုတလောကလုံးတစ်ခုပဲရှိတယ်သင်္ကတတော်မှာသင်္ကတတော်ထဲမှာအကာတော်ပဲဗျာမောချေလို့အဲဒီသင်္ကတတော်ထဲမှာစိတ်တွေကသွားနေတယ်သွားနေတာတော့တပြည့်နဲ့စကလုံးတွေကခက်ခက်လာပြီချုပ်ချုပ်လာပြီနော်ဝါမရှိကဘူးမပြည့်ဘူးမပြည့်ကအနတ္တလုံးဝညံမပိုင်နတ္တမပိုင်ကသာသနာဒုက္ခမဆုံးနိုင်ဝါဆိုတာအဲဒီသုံးညတာလေးကိုပြောတာဝါမရှိရဝိမလုံးနဲ့ဆိုတဲ့ဝါဆိုတဲ့သုံးညတာကိုမသိဘဲနဲ့ဝိသနာမဖြစ်ဘူးဝိသနာမဖြစ်ရင်အနတ္တမထင်ဘူးအနတ္တမထင်နိဗ္ဗာန်မဝင်ဘူးလို့သွားတယ်သူတခါပြောဟုတ်ပါတယ်အသက်တော်ရှစ်ဆန္ဒဆိုတဲ့ဆရာကြီးရဲ့ရောက်လိုက်တာကတော့လေအာရှင်မြတ်အာဒီလိုဝါငယ်ပါတယ်မဟုတ်ဘူးမဟုတ်ဘူးအဲ့ဒါလေးကိုကမ္ဘာမှာရေးထားတာလေဘယ်သူရေးသွားမှမသိဘူးကြွလာတဲ့ဓမ္မကိရိယာတွေသူမေးတယ်တဲ့ဝါမရှိကဘူးမဖြစ်ဘူးမဖြစ်ကအနတ္တလုံးဝညံမှာပါအနတ္တမပိုင်ကသံသာရဒုက္ခမဆုံးဘာလို့ရလဲသူတို့ဟောသွားတယ်မတိဘူးပေါ့ဆရာတော်ဘုရားကြီးတော့ဟောသွားတယ်အာဒါရချင်းကြီးပဲဝါမရှိမနဲ့ဘာလို့ဝါရီလုံးနေဝီလုံးလို့ဝါမရှိရဝီမလားဘာလို့ဟောတယ်လားညီတို့ပြောတယ်လေဝါမရှိရဝီမလုံးနဲ့
ဝါဆိုတာသုံးညတာပြောတာဝိဇ္ဇာဥပဒနာပြောတာဝိပဿနာဝါဒပြောတာအဲ့သုံးညတာလေးကိုမဝေဖန်တတ်ရင်အနတ္တမဖြစ်ဘူးနတ္တမဖြစ်ကတန်တရာကမဆုံးဘူးဒါပြောချင်တာလို့တို့ကခေါ်လိုက်တယ်အဲ့ဒီနာနေအဲ့ဒီဇွာနာမှာဘွားဟောတယ်ပိဿာလေးကြည်ညာထားတာကဝါမရှိကဝိမဖြစ်ဝိမဖြစ်ကအနတ္တဒုက္ခဉာဏ်မပိုင်နတ္တမပိုင်ကတန်တရာဒုက္ခမဆုံးနိုင်လို့ရေးတာအဲ့ဒါလေးကတရားပိဿာမတွေ့ပါဘူးပိဿာလေးကတိုက်တာပုံကြီးရအဲ့ပြန်ရှင်းပြခံဟုတ်ကြတော့တက်ကြီးရောအာဒီကောငေးပါလိမ့်မယ်ကငေးတာကတော့တော့ဓမ္မဥဒ္ဒောတာသိတဲ့သိတော့သင်ရင်းဒီမှသိပါလို့အဲ့တော့သင်္ကရကချုပ်တတ်တဲ့သဘောရှိတယ်အသင်္ကရကမချုပ်တတ်ဘူးနိဗ္ဗာန်နိဗ္ဗာန်သို့သူရှိနေပြီသားဒါမင်းတို့ကသင်္ကရတော်ထဲမှာအကာတော်ဝယ်ဗျာမောကျတဲ့အတ္တရီတာရမတိတော့အတ္တရတာမှာနေတော့ဒီသင်္ကရအသင်္ကရကိုမမြင်တော့သင်္ကရချုပ်ရင်အဲ့ညာဒီအသင်္ကရကိုအသင်္ကရငုံနေရင်သင်္ကရအသင်္ကရကျတော့ချုပ်တယ်လို့မသုံးပါဘူးငုံတယ်လို့သုံးပါအသင်္ကရာရဲ့ရက်ငုတ်ဟောငုတ်တယ်အပူလေးငုတ်နေတယ်ပြောတယ်အပူလေးပေါ်ပေးလိုက်ငုတ်တယ်အဲ့ဒီတိုင်းပဲမနာပါမနာပါအမနာပါဆိုတဲ့အရာတွေနေလို့ဆိုတဲ့ချုပ်သွားရင်လည်းပါဠိတော်တိုင်းပြောနေတာဥပေက္ခတန်တာတွေအဲ့ဒီနေရာတွေမှာဝိပဿနာဥပေက္ခတွေဝေဒနုပေက္ခတွေမှာတော်ပြီဝေဒနာတွေကိုလက်လို့ရှုလိုက်ပြီဆိုတော့ဝေဒနုပေက္ခတွေမနာပါအမနာပါအမနာမနာပါမနာပါဆိုတဲ့ချုပ်သွားရင်ဥပ္ပခာတန်ထာတိဥပ္ပခာလေးပေါ်တယ်။ဘာဥပ္ပခာလဲ။ဝိပဿနာဥပ္ပခာပေါ်တယ်ဒီလိုဖြစ်ဘယ်လိုတက်လဲ။ဘယ်လိုတက်လဲ။ဘယ်လိုတက်လဲ။နှစ်သက်ချင်းမနှစ်သက်ချင်းနှစ်သက်ချင်းမနှစ်သက်ချင်းဟောပြန်ပြောမယ်။နှစ်သက်ချင်းဒီ၎င်းမနှစ်သက်ချင်း၎င်းနှစ်သက်ချင်းမနှစ်သက်ချင်း၎င်းချုပ်သွားတယ်။သူကနည်းနည်းလေးသူကနည်းနည်းတော့ပြောပြပါပြီ။ခက်ပါနည်းနည်းခက်တာမဟုတ်ပါဘူးအလွန်ခက်ပါတယ်။သူစဉ်တော့ကဤသုတ်တန်ကြီးကိုဟောတဲ့ကမှာဓမ္မစရိယ16သားလောက်ရှိပါသေးတယ်။အဲ့တော့တန်ခါ60လောက်ကိုပသက်ကြတရားကြီးဓမ္မစရိယအဲ့တော့တိပိကတပုံတပုံသူတို့တွေကိုဆရာရဲ့တန်တန်ပေးတာဖြစ်ရှင်ကျွန်တော်ငယ်ပါသေးတယ်။အလုံးငယ်ပါသေးတယ်။16သားဆိုငယ်ပါသေးတယ်။ဒီကတပေါင်း40ကျော်ပါ။နော်။ဟုတ်ပြီနော်။ဟုတ်ပြီနော်။အဲ့တော့43နဲ့တပေါင်းမှာ60ဆိုတော့နှစ်ပေါင်း40 43တင်းအလောက်ပါအဲ့တော့မနာပါဆိုတဲ့သဘောအဲ့ဒီမနာပါကနည်းနည်းလေးဟိုဘက်ပြွေးလိုက်တဲ့ရာဂလူတရားပြေပါမယ်အမနာပါနည်းနည်းလေးနှလုံးမသွင်းတတ်တဲ့သူကသောတာပန်မနာပါမနာပါတခါမစ္ဆဒတိဝိဇ္ဇာတိသဆိုရင်ဝေဒနာ3မျိုးနဲ့နုတိယ3မျိုးကတ်တယ်အဲ့ဒါလေးတစ်ခုခုမသွောင်းကတ်မသွောင်းမပေါ်အေဒံဣတရားလေးပြိဿတဘုပ္ပန္နသင်္ကရတ္တခရတ္တဝေရတ္တဝိရကတ္တဒီလိုပုံစံမျိုးနဲ့ချုပ်လိုက်တဲ့အခါမှာဥပက္ခဝိပဿနာဥပက္ခလေးတည်သွားတယ်ဟုတ်ပြီဥပက္ခနာဥပက္ခလေးတည်သွားရင်ဥပမာအပြင်းနဲ့အနန္တဥပမာစကားပြောမှဆိုရင်မျက်စိအမြင်ရှိတဲ့ယောက်ျားတွေနှလုံးကိုဖွင့်လဲဖွင့်နေတယ်ပိတ်လဲပိတ်ဟုတ်သူကနှလုံးသားထဲမှာဥပက္ခဥပက္ခဥပက္ခတန်ထာတိတည်သွားတာပြင်းရောကြည်ကြီးကိစ္စကိုမလုပ်ဘူးကြည်ရင်ကိစ္စကိုမတားဘူးကြည်ရင်ကိစ္စမှာဝိပဿနာမရှိဘူးအဲ့ဒီနေရာမှာမမြင်ရအောင်မလုပ်ဘူးတော်တော်ခက်တယ်လို့ပြောရတာနောက်ဆုံးတုတ်တန်ကြီးမင်းစမနိကေမှာနောက်ဆုံးဒီတုတ်တန်ပြီးမင်းစမနိကေပြီးသွားပြီခက်တယ်ဒီချာနားတော်မှာပိဿာယောဂီတို့အနန္တဥပမာအပြင်ပြောရင်မျက်စိမြင်ရှိသားယောက်ျားဒီခုနဝိပဿနာပွက်ကတီနှလုံးသားမှာတီနေတာပြင်းရောဖွင့်လေဖွင့်ရလေပိတ်ရပိတ်မယ်ဖွင့်ရမျက်လုံးမှာအလုံးလုံးလို့ပြောတာမျက်လုံးပွင့်ရင်လည်းပွင့်ပဲမိတ်ချင်လည်းမိတ်မိတ်ဘယ်လိုလဲလေအနန္ဒတရားတာပြီးအနန္ဒစက္ကုမှာပူရီတော့အနန္ဒဥမာစကားပြောရင်မျက်စိအမြင်ရှိတဲ့ယောက်ျားသည်ပုံမိလိုက်တော်ကနိမိလေးရနိမိလိုက်တော်ကပုံမိလေးရမျက်လုံးပွင့်ရင်လည်းပွင့်တယ်မိတ်ချင်လည်းမိတ်မိတ်ပွင့်ပြီးတော့လည်းမိတ်မိတ်ပဲမိတ်ပြီးတော့မိတ်လိုက်ပွင့်လိုက်လို့ရှိရင်လုပ်တယ်တဲ့သူကလည်းတော့လောဘဘောတာဘောတာဖြစ်ဖြစ်ဘာလို့လဲအဲ့လောဘတော့ဖြစ်မယ်နေရာလေးမှာဝိပဿနာပြန်ခါနေတည်လိုက်ဟောနားလဲဒါကြောင့်မလို့တခုခုအလောဘချုပ်သွားရင်လောဘတည်လောဘချုပ်သွားရင်အလောဘလောဘတည်ဒီကငါတို့မုန်းနေတယ်ဟောတာဒေါသတွေချုပ်သွားရင်မျက်တက်တည်ဘာမှမရှိတဲ့ခါကြီးတော့ဟုတ်ခုနကဟိုဆရာမကြီးပြောကော0တည်ဘာမှမရှိတာဟုတ်အဲ့ဒါတည်ဖို့ဟောဗျာလိုလေကူလေးပြောလိုက်တယ်ဗျာခိပညာတွေတော့တတ်တယ်အချို့ကဆရာဝန်တွေချို့ကဖော်ပေါ်ပါတယ်ပြို့ဗိဓမာတွေတင်နာတယ်သူတတ်တာဒီလိုနဲ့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 ဆရာသမားရှိရပါရပါတယ်အဲ့ဒါလေးနဲ့နာလာပြီးတော့တိုင်းတယ်မရှင်းတော့ဘူးသူမားတယ်ပါတယ်ဘယ်လိုလဲတော့
ရှင်မြတ်ဒီလိုပြောတာဒီလိုကြိုက်တယ်နားမထောင်ပါနဲ့ပြီးတော့ဒါတွေသဘောပေါက်ပါရှင်သဘောပေါက်ချင်ဆိုရင်ရှင်းပြရတယ်အဲ့တော့လာပြီးတော့မှားပါတယ်ပုံမှန်ဘယ်လိုဆရာဝန်ကြီးနေမလို့ဘယ်ကျန်နေလဲပြောတော့ဘယ်လိုလဲသိတယ်အဲ့လိုပြောလိုက်မငင်းတော့60 40ကျော်လာတယ်ဘယ်ဘက်ကဆွေးဆွေးနေနေတော့အရှုံးငင်းတော့60ကျော်ဆိုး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 ဆွေးဆွေးနေတော့နော်ချစ်ချစ်လေးပဲအခုမင်းတို့ကချစ်နေတယ်မင်းတို့ငုံနေတယ်ဆိုတော့ဘယ်နာပြီးတော့ရှင်လိုက်တယ်တဏှာဒေါသအဲ့ဒါမရှိဘူးအဲ့ဒီနောက်ချာချာလေးပါလေးတည်သွားတယ်မစ္စတီအဲ့ဒီအဲ့ဒီမှာဘုဗ္ဗတ္တကဘုဗ္ဗတ္တကဘုဗ္ဗတ္တကတီးတီးရောရက်ရက်ဘုဗ္ဗတ္တကကိုတီးလိုက်ဟုတ်ပြီနော်ဟုတ်ပြီနော်ဟိုရန်နဲ့ဟိုဘက်ကလည်းရန်ပြည်ဒီဘက်ကရန်ပြည်နဲ့ကြားမှာကုလသမဂ္ဂအလံအီရန်နဲ့အီရတ်ကြားကုလသမဂ္ဂအလံရက်လိုက်ဟိုဘက်ကချားနေတဲ့ကောင်ရက်သွားကုလသမဂ္ဂအလံဟုတ်ပြီနော်ဟုတ်ပြီနော်ဟိုဘက်ကကျူဘာရေခဲမှာရုရှားနဲ့အမေရိကန်နဲ့ချားမယ်ကက်စတိုရိုအော်မင်းနော်အာခုလိုသူပြတ်သွားတယ်အဲ့ဒီအချိန်ကမှမြန်မာနိုင်ငံဥတန်ကကုလသမဂ္ဂအလံအပြာလေးနဲ့ဟတ်စကီဟတ်စကီနဲ့သူတို့ရောက်ကြအောင်ဆင်းလိုက်ပါဒါတော်ဥတန်ယူတန်ဆိုတော့ကုလသမဂ္ဂအပြာရောင်ငင်းရင်းအဲ့ဒါကအဲ့ဒါလေးအဲ့လိုဒီမို့လို့အဲ့ဒီအပြာရောင်ရဲ့ဥတ္တမကခါကံဒီဘက်ကခရုရှက်ဒီဘက်ကကလေဒီလူဘက်ကအာခုနကက်စတိုသူတို့ရဲ့ကျူဘာရေကင်းဒုံးမြေရေကင်းမှာချာမန်ကျမှာပုဒ်တန်ကဝင်နေနေပြီ58ဆိုင်တရားထားဖြစ်တာကြောင့်ဝိပဿနာဆွာနေနေတဲ့သူတို့နိုင်တော့ဖြစ်တယ်တတိချင်းရှိတယ်ချာဘိုင်းချာနဲ့တော့ပြန်ရရဆိုဆင်းတယ်အဲ့ဒါခဏလေးစကားပြောလိုက်စကားလေးပြောပြီးဖြစ်ရှင်စစ်ပွဲဖြစ်တာဒုံးကိုချလိုက်တာပြီးတယ်စစ်ပွဲကျိုးစုခံပြီးတာပါပထမဆုံးဆိုဒုတိယပြည်ပြည်ချင်းတည်တယ်ပြည့်စုံစစ်ပွဲကျိုးစုခံပြီးတာအမှန်တော့ပြောပြောကျွန်တော်ပြောတယ်မဟုတ်ဘူးစစ်ပွဲကျိုးတယ်စစ်တခုဖြစ်ဖြစ်ပြန်လို့ပါဖြစ်ဖြစ်ပြန်လို့ပါခဏလေးစကားပြောမယ်ဘယ်ရည်ပြဿနာစားတယ်အခါတည်းရမှာပြဿနာတွေဖြစ်ရှင်းလို့ပြန်အဆောက်အအုံပြန်သွားတာပေါ့မဟုတ်ဘူး beginning မှာစစ် we have to come beginning တော့ပြန်သွားဘာလို့ပါအဆောက်ပြန်သွားကြည့်မယ်ဘယ်နေရာစားခါအဲ့ဒါပဲမြေပြိုပြီးဆိုပြီးတော့ပြေးလိုက်တယ်ပရိဒုံတရရဲ့စက်ဟာပရိဒုံတို့ပါစက်အာမီးပြောတာတိတ်ဆန်နေပြီးတာဘုရားဆက်နေပြီးပါဦးဘုရားဆက်ချင်းစင်းနေပြီးအာတော်တွေလည်းကိုပြည့်စင်းဘုရားဆက်ပြဿနာအဆောက်ပြန်သွားလိုက်တော့ကိုယုံလေးတောင်မှပြောရတယ်ဘုရားပြောတယ်ကြားပြောတယ်ဘုရားပြောတယ်ဆင်းရပြောတယ်တက်ကလေးပြောတယ်ကြွရပြောတယ်ဆက်တော့ယုံလေးရှိတော့ကျုံနေပြီဘယ်နေရအဲ့ဒီပြန်သွားကျွန်တော်ဒီမှာအိတ်နေတာဟုတ်ပြီအိတ်နေတဲ့ခါမှာကိုယ်နေမြန်မြေပြိုရင်ဘယ်ပြေးကြမှာဒုံးဆိုအဖြစ်ရကြပြီကြားပါကြောင့်ဖြစ်စီကြာအာမေမပြောပြဿနာတရားပြည်ဘာမှဖြည့်ရှင်းလို့မရတော့ဘူးလို့ယူဆရအစကိုပြန်သွားကြည့်လိုက်ဘယ်နေရာစတယ်အစမသွားကြဘယ်ကစခဲ့ပြန်သွားလိုက်အစကိုပြန်သွားလိုက်တော့ကျူပါရေခင်းမလို့တော့ပြန်သွားပြီတက်တက်ဖြစ်ဖြစ်အဲ့ဒီအချိန်လေးပဲယူပါရုံမြင်လိုက်တယ်တတရုံချလိုက်တယ်အစလေးချတယ်အဲ့ဒီအချိန်အစလေးလာမှာတို့ကတရပရိစ္ဆသဘောပန္နခရတင်ကတန်ဩလာဒီကံကိုရှုထားတယ်ဘုရားကပြန်ခါလေးတီလိုက်တာပြင်ချင်းကြောင့်ဘာပြင်းပါပြည့်ရတာလေဥပေက္ခသာထာတိမနာပမနာပဖြစ်နေနေရမှာနေရုသတိချုပ်သွားတယ်အဲ့ဒီနှစ်သက်ချင်းကလည်းချုပ်ပါနှစ်သက်ချင်းကိုတတ်ပတ်တဲ့လောဘကလည်းချုပ်ပါမနှစ်သက်တဲ့ဆိုတဲ့သဘောကလည်းချုပ်ပါမနှစ်သက်ချင်းကိုဖြစ်နေတဲ့ဒေါသလည်းချုပ်ပါအလယ်လည်းဖြစ်တဲ့မစ္ဆတဲ့ဝိရဏလည်းချုပ်ပါသူ့မှာရှိနေတဲ့မောဟလည်းချုပ်ပါအဲ့ဒီချုပ်တဲ့နေရာလေးကိုပရိစ္ဆသဘောပန္နသဘောသင်္ကတသဘောဒါအနိစ္စလေးနဲ့ဝိပဿနာဉာဏ်လေးဝင်လိုက်တဲ့အခါမှာဝိပဿနာဘုရားအစားထိုးပြီးဝိပဿနာဘုရားအစားထိုးတဲ့အခါမှာအဲ့ဒီနေရာလေးအစ်ထအဲ့ဒီနေရာမှာငါထည့်ပေးလိုက်ပါခဲ့တတ်သမီးအဲ့ဒီနေရာမှာမနာပနေရာမှာအမနာပနေရာမှာမနာပမနာပနေရာမှာဥပေက္ခသံသာတိဝိပဿနာဘုရားတီတီတော့တရရတာပြီးအနန္တဥပမာစကားပြောမယ်ကွာတဲ့မျက်စိအမြင်ရှိကြောင့်ညာသည်မျက်စိဖွင့်ထားတယ်တော့မမိတ်ဘူးတော့မိတ်ချင်လည်းမိတ်ပဲဟောဟောအောင်မိလိုက်တော့ကနေမိလေရနေမိလိုက်တော့ကအောင်မိလေပွင့်ရင်လည်းပွင့်မယ်မိတ်ချင်မိတ်ဟန်သူကပွင့်ရင်မိတ်ချင်ကိုမလုပ်လို့ပဲနေဘာဖြစ်လဲဝိပဿနာဥပ္ပခါလေးတီးနေတယ်ဒါပြောတာတိချမဘုရားတော်ကတီးနေတယ်တချစ်သားအနန္ဒာသူကလေမျက်လုံးကိုမိတ်ချင်လည်းမိတ်ပဲပွင့်ရင်လည်းပွင့်မယ်တိုးတော့ပြင်မမှုမရှိဘူးလေဇွကြီးမိတ်တာနော်ယမနာနာလည်းဇွကြီးနားကိုပိတ်တာအကြမ်းနဲ့စကုဏရူပနာပတ္တိမမြင်နဲ့မကြည့်နဲ့တော်တယ်နဲ့တရဏသူရီနာမထောင်နဲ့မျက်စိနဲ့မကြည့်နဲ့နားနဲ့နာမထောင်နဲ့ဘုဗ္ဗတုပိကတိခိုင်းတာမဟုတ်ဘူးအဲ့တော့မျက်စောပြရတာဘုဗ္ဗတုပိကဆိုတဲ့ဝိပဿနာဥပ္ပခဝိပဿနာဉာဏ်နဲ့
မြတ်တော်ကြည့်ရင်လည်းလူရှိခြင်းလို့တာတယ်ဘုရားတဲ့ဉာဏ်ဖြင့်ရှိလက်ကြည့်လိုက်တဲ့ကြာလေးတည်သွားတဲ့အခါမှာကြောက်ကြသည်မျက်စိကောင်းနေတယ်ဆိုရင်ဖွင့်နေတဲ့ဘက်မှာမိတ်ဆက်နေမိတ်ပါမပင်မမဲနဲ့ဟာအခုမျက်လုံးထိတ်တာနင်တို့လာကတဲ့မွေးငါလှုပ်ပြနေနှစ်သက်ချင်းအာရုံလည်းမပေးဘူးတဲ့ဟိုကောင်မီးမီးလက်တာပုတ်တဲ့မွေးကအင်းပြီးဆက်လိုက်တာအဲ့ဒီမနှစ်သက်ချင်းဆိုတယ်မပေးဘူးနဲ့တကြမနဲ့ပြည့်စုံတယ်မပင်မပန်းပဲနဲ့သူကသူသူကသူလေပရမတ်ဘာဝပြန်သူကသူလေစောစီစီကချုပ်တော့တယ်ဘာတလဲမပင်မပန်းပဲနဲ့ဘသူကမှအာမထွာပဲနဲ့ဟုတ်မလားယန္တကတ္တစီအင်းကိုတီးငန်အင်းကိုတုတ်တက်အင်းကိုအပ္ပကတိတွေနဲ့ဘယ်နဲ့တွေဘယ်ပြမာတွေဘယ်ဥပဒနာဆရာမဒီဥဒနာကိုချုပ်အောင်ပြောမယ်နဲ့သူ့ဘာသာသူဥပ္ပအဲ့ဒီမနာပအမနာပတွေဒီလိုချုပ်ပါပါလေ။ဘာလုပ်ရမလဲလို့ဘယ်အရာရှိသေးပါသလဲသမီးတို့မပြောနဲ့ခင်ဗျ။တော်တော်သေးသေးပြာအင်းဝဘာဝီအင်းဝဓမ္မအင်းဝနာတိဥပ္ပဒနာတရားဟောတွေရက်သွားပါစေပြက်သွားပါဘာတစ်ချိန်မှတည်ဝင်ရက်သွားပါမဟုတ်နဲ့အတန်လေးမကောင်းတော့ဘူးလေဖြတ်သွားရင်ရက်သွားပါအင်းဝဘာဝီအင်းဝဓမ္မအင်းဝနာတိဘုရားသာနာ့ရွှေရည်ရည်60ကျော်လောက်ပြည့်တယ်မလီရွှေရည်ရည်လုံးလာတယ်ချောတော့ပဲပြည့်လားအဲ့ကောင်ကြီးဟိုပါလေမပြောနဲ့ဇရာတဘောအေးဝနာတိတို့ဟုတ်တယ်နော်ဘုမောကအဲ့နင်တို့ကောင်ကြီးကလေမလီအသက်60လောက်ဆိုတော့ကိုကြီးချောတော့ပဲအဲ့ကောင်ကြီးဟိုပါစီလို့ပြောစရာမလိုမလိုဘာလဲအေးဝဓမ္မအေးဝရဲ့တဘောဒီအနာတိတော့ဇရာတဘောဒီဘသူ့ဘုမောဟိုသမီးလေးကိုတော့ချစ်လို့ကြော်သွားခဲ့တာရှိလားမရှိဘူးရှိလားမရှိဘူးမရှိဘူး။ဟိုရင်တော့ဗျာတိဓမ္မနာရင်သဘောသည်အင်းဝဓမ္မအင်းဝပါဘီအင်းဝနတ်တီတော့မကြောသွားဘူး။ချက်မရေးကောင်းလိုက်တာဒေါင်းဒေါင်းပြီးတယ်။ဒီမကောင်းပါဆူတောင်းနေရမှာလို့အင်းဝပါဘီအင်းဝဓမ္မအင်းဝနတ်တီ။အဲ့ဒီတော့ဓမ္မသဘောရှိနေတာကြည့်ရအောင်။အဲ့ဒီဓမ္မသဘောဥပ္ပခာတိဥပ္ပသုခခာတိဥပ္ပခာတန်တာတိဥပ္ပသုခခာတိအစားထိုးလိုက်တာကြည့်ရအောင်။ဥပ္ပသုခအရင်ဥစ္စေအာဏာအရိယတဝိနည်းနှုတ်တော်ဒီကနေ့ဆက်ကုဝိနည်းချက်သာဒါကတော့ဖြင့်ဆက်ကုဝိနည်းနဲ့ဘင်းတဲ့ဒီပိုင်းအပေါ်လာအရိယနဲ့ဒီဆက်အရိယနည်းနဲ့အိန္ဒိယကိုပွားများခြင်းပါဒီပါသောတာကုဝေဒီပါအာနန္ဒသောတေနတတ္တံသုတ်တော်ဥပ္ပစရိမနာမတူသွားပြီတူသွားပြီဒီပါတခုပဲအဲ့ဒါလေသူသာပြောကြမလို့တော့ဟုတ်ပြီနော်သူတို့ရဲ့နားနဲ့အတန်ကိုနားထောင်လိုက်တယ်ဥပ္ပစေဓမ္မယုံတွေကိုဝိညာဉ်ရသိတယ်အဲ့ဒီမှာလည်းသူတို့ရဲ့ဥပ္ပစေဒီမှာနားထောင်ပြီးသွားပြီးသွားသူတို့ရဲ့ဘယ်ရာမနောက်တစ်ပတ်ဥပ္ပခါလေးနဲ့ပြန်ချက်ချက်သူတို့တခုရံရံပါဟုတ်ပြီနော်မျက်စိနဲ့နားကိုမျက်စိနဲ့အတန်ကိုအမျက်စိနဲ့ဒီပိုင်းကိုမြင်ပါလေနားဖြင့်အတန်ကိုကြားပါလေနှာခေါင်းဖြင့်အရသာကိုနှာခေါင်းဖြင့်အနံ့ကိုခံပါလေရှားဖြင့်အရသာစားပါလေခန္ဓာကိုယ်ဖြင့်ဖုတ်တပတ်တွေ့ကြည့်ပြီးတော့အင်းကြီးလေးဝင်လိုက်ရေမှုလေးဆိုလိုက်တဲ့တဏှာလေးလေးလိုက်သမီးလေးစားလိုက်တဲ့တောက်လျှောက်အဲ့ဒါကတော့ကြာခဲ့တယ်ငါတို့တည်တယ်လေအော်ဒီကစင်္ဂလာဆိုတာကြီးတော့ပြန်ပြီးတော့အဲ့ဘက်ကဖြစ်ခါပြန်သွားဖြစ်ချက်တာစာရင်းရေးချက်တရားရေးပေါ်ချက်စောင့်ပြီးဖတ်ချက်ဒါလည်းဟိုပရိယတိကလည်းပြိဘောဓာတ်ပါသမီးဇန်ကလည်းပါပြိဘောဓာတ်10ပါးရှိတယ်အဲ့ဒီ10ပါးလုံးထဲမှာကောင်းတာလည်းပြိဘောဓာတ်ဖြစ်တယ်နော်ဘာလဲကောင်းတာလည်းပြိဘောဓာတ်ဖြစ်တယ်မကဲမကောင်းတာမှမဟုတ်ကောင်းတာလည်းပြိဘောဓာတ်ဖြစ်တယ်နော်အဲ့တော့နောက်တစ်ပတ်ကြတော့မှဥပက္ခ10ပါးကိုပေါ့ပြရပါမယ်စတတိတိရမှာစပြဘောဝိစုပြီးတော့စလည်းဥပက္ခဓမ္မဥပက္ခဘောဇဥပက္ခတတ္တမဥပက္ခအပါရိတိဇာနေသင်္ကာရဥပက္ခသင်္ကာရဥပက္ခဉာဏ်ဥပက္ခဥပက္ခဝရဥပက္ခဝရဥပက္ခဥပက္ခ10ပါးကဣန္ဒိယပါဝနာကဣန္ဒိယဥပက္ခ10ပါးဥပဒေကိုခေါ်ပါတယ်ဒါနဲ့ပတ်သက်ပြီးတော့ဆရာတော်ကဒီဥပဒေ10ပါးဆိုခေါ်တယ်အဲ့ဒီဥပဒေ10ပါးမှာဉာဏ်ဉာဏ်4ပါးရှိတယ်ဉာဏ်ဉာဏ်အဲ့ဒီဉာဏ်4ပါးကတော့ခုနပြောတဲ့
တင်ကတော့ဘက်ကတော့ဘက်တော့ဘက်ကတော့အဲ့လိုမျိုးညံနေသွားပါနော်တချို့ညံနေရတော့ဟိုတော့သူဇန်တို့ဘယ်လိုရှိရှိဒါတော့နည်းနည်းဘဝနဲ့တည်းကိုရှိကိုပြောရတဲ့ဘုံကျေကျေပြောပြန်တက္ခပုဂ္ဂိုလ်သည်ရှုပြရာရှိစေတယ်အထက်ဘက်ကိုခေါ်ပြီးခေါ်တဲ့ဆုံညာတယ်လေတေကောဟောဒီပြိပဒာဟောဗါတယ်လေဟာပြောတော့မယ်အဲ့တော့ဆရာတော်ဘုရားကအထက်ဘက်ကိုခေါ်တယ်လို့ပြောပြီးပြောညာတော့တယ်ကတိသာနန္ဒသစ်ခေါ်ဟောဒီပြိပဒာဟုတ်ပြီနော်စစ်သားအနန္ဒတက္ကဆိုတဲ့ဘွားမြားပြီးတဲ့အိန္ဒိယရှိတဲ့ပုဂ္ဂိုလ်ရှိတယ်နော်ဒါကတော့အဲ့ဒီတည်းမှာတက္ခရဲ့အကျင့်ဘလို့လဲဆိုရင်အနန္ဒသာသနာတော်ဒီသာသနာတော်မှာရဟန်းတော်တပါးတိက္ခပုဂ္ဂိုလ်ဆိုတိက္ခပုဂ္ဂိုလ်ဆိုတော့တိက္ခပုဂ္ဂိုလ်လို့ဆိုတော့အတိက္ခသောတပန်တိပိသပုဂ္ဂိုလ်လို့လည်းသူပြောလို့လည်းရတယ်ဒါမို့ခုနအာရတဥပဒကဆိုတာသောတပန်မတည်သေးဘူးတူမြင်ပြီးတဲ့နော်တိက္ခပုဂ္ဂိုလ်ဘလို့လဲလဲပါဠိလေးဒီနာတော်မှာကတိသာနန္ဒသေခောဟောဒီပြိပရာပြိပရောတိက္ခပုဂ္ဂိုလ်ဘလို့ခြင်းမလဲဆိုတော့ဣဒာအာနန္ဒဘေကုဏောသကုဏရူပန္တသူရိဥပစီမနာပါဠိရတုပဲဖြစ်ပုံဝင်တူပဲမျက်စိနဲ့ယူသကုဏမျက်စိပြရူပန်စင်ကိုဒိဋ္ဌွာမြင်လိုက်သည်ရှိသောဥပစီမနာနဲ့သခြင်းဖြစ်မယ်ဥပစီအမနာဘမနဲ့သခြင်းဖြစ်မယ်ဥပစီမနာဘမနာဘနဲ့သခြင်းမနဲ့သခြင်းကိုလို့ဖြစ်ပဲတူတူပဲအဲ့လိုဖြစ်တဲ့အခါမှာအဲ့ဒီဖြစ်ပေါ်နေတဲ့အရာကိုဒီဝေဒနာဖြစ်လာရခြင်းကိုအဲ့ဒါပဲအတ္တယတိအဲ့ဒီဝေဒနာဖြစ်လာတာငါ့ကိုဒုက္ခပေးတော့မယ်လို့အဲ့လိုမြင်တတ်ဖို့လိုတယ်။ဒီခလေးမကြီးချစ်ချစ်ချစ်ဆရာလားသူ့ကိုငါမြင်လိုက်လို့ဒီအမလေးကချောတယ်နှစ်သက်ဆရာလားလို့ဖြစ်လိုက်တာပေါ့ပဲ။အဲ့ဒါအဲ့တော့ဒီကမြင်တဲ့နေရာမှာဘုပဲနှစ်သက်ချင်းမနှစ်သက်ဖြစ်လာလို့ရှိရင်အတ္တယတိရှက်ပါ။သူကမာစီဒီကာကြီးလာလို့ကတော့ကျင့်တတ်တယ်လေ။နဝကမာကူဆယ်သိရတာကျင့်တတ်တယ်။ရှက်ဆရာကြီးလို့ဒီလိုမြင်အတ္တယတိရှက်ဆရာကြီးဆိုတာပါလေတဲ့။ရှက်စရာကြီးဆိုတာအဲ့ဒီငွေဆယ်သိန်းကနှိမ့်ဆက်တော့မယ်အဲ့ဒီငွေဆယ်သိန်းကဒုက္ခရဲ့အကြောင်းဖြစ်တော့မယ်လို့ကျွန်တော်မြင်ဖို့တော်တော်ခက်ပါတယ်ဒီငွေရငွေပဲဒီယာရုတွေကဒုက္ခပဲယာရုဆိုတာယူတာအာနာဆိုတာသွားတာပဲအဲ့တော့ဆိုအဲ့တော့ငါတို့ကရသွားတယ်လေတာယာနေတယ်ဒါပေမဲ့ကောင်းပြီမြတ်စွာဘုရားရဲ့ရှင်အနန္ဒရဲ့အပတ်ကျော်တကူကပို့ပြီးတော့ဘုရားလက်ပြီးတော့အဲ့ငွေယန္တနာတည်ပြီးငွေတပြည့်ကိုဖြစ်ချတယ်ညစောဘုရားအနန္ဒဝေဝေတပ်ဘောတပ်ဘောလို့မွေမွေလို့ပြောလိုက်တဲ့အခါလည်းကြောင်းဘုရားကအဲဒေသမားကတပ်ဘောတပ်ဘောလို့ဘုရားဟောလိုက်တာပြောလိုက်တာအဲ့တော့သူကသူတော်ကောင်းစိတ်လေးနဲ့နော်အော်ရှင်အနန္ဒနဲ့မနေ့စောစောလေးရှင်အနန္ဒနဲ့ညစောဘုရားတို့ဝေတွေ့တယ်ဆိုရင်ငါတော့အဲ့ဒီမွေကိုအဲခုနတော်တို့အန္တရာယ်လေးကင်းအောင်လုံးပေးမှာပဲဆိုပြီးတော့ဘာလို့လဲသူကလာခဲ့တာပေါ့တာပေါ့ဘာလို့လဲစိတ်ကောင်းလုံးဝနဲ့လာခဲ့တာဒီလက်ရောက်တော့ငွေတုတ်ကြီးဖြစ်နေတော့ငါနဲ့နားကြမှာပါလားဟောဖြစ်ပါလိမ့်ဘာလဲဘာလို့လဲပိဿကြီးငါမြတ်နားကြမှာသွားတာလားဖះရှင်ငါဆင်းရဲနေတာတူတူငါ့ကိုအဲဟိုနေချမ်းသာစေခြင်းလို့ဘယ်လိုပြောတော့လာမသိဘူးဘယ်လိုဖြစ်စားအနနာတဘောတဘောငွေအဲ့ဒါသူကဘာကြားလိုက်လဲငွေတို့လို့ပြောတာထင်တယ်ညစွာဘုရားကစီးရဲလို့ပြီးနေတာထင်တယ်လို့ဘာလို့လဲအဲ့ဒါဘာဆိုကောက်ကောက်နေလဲဆက်ဆက်ချိန်ပြီးလားညရှင်ကဘာပြောတာလဲတဘောငွေသူကဘာကြားလိုက်လဲငွေတို့ကြီးပါလားအဲ့ဒါကြားလို့ငွေတို့ပဲသူကိုင်းနေချင်းဘုရားရှင်နဲ့ကြွားတော့အကူရိယဝိုင်းပြီးတော့ဟောရေရီယာဝန်ထမ်းတွေဟောက်မပြေးနဲ့ဆိုပြီးသွားပြီးသွားဩဘုရားကတရားမလို့ငွေငွေလို့ပြောတာပါလားကွယ်လို့ရဲ့အားရပြည့်တဲ့ကြီးဘုရားပါတယ်တရားမြတ်စွာဘုရားကငွေငွေလို့ပြောတာငါကငွေတို့လောဘလေးပေါ်သွားတာလောဘလေးပေါ်ပြီးတော့ငါကအေးငွေဆိုတဲ့အရာလေးကိုငွေကိုငွေလို့မှပြောတဲ့ထင်ပြီးတော့ကောက်တယ်ဒုက္ခရောက်ပါဒါအဲ့ဒါကိုပြောလို့
ဟောတရားဟောတာမှန်တယ်မွေတော့ဘုပေါ့ခင်ဗျာမွေပါခင်ဗျာမွေပါခင်ဗျာအဲ့လိုပြောတယ်မြတ်စွာဘုရားဒီလိုပြောနေတော့ဒီတော့ဘာလို့မွေဘူးလို့ပြောနေတာလဲမေးတယ်ဆိုတော့သူဘုပေါ့မြတ်စွာဘုရားအလီပိုင်ပေါ့တိကေဆိုမြတ်စွာဘုရားညွှန်လိုက်မြတ်စွာဘုရားကအနန္တနဲ့ကြွလာတာဝေလို့ပြောတယ်ကျွန်ုပ်ကဝေလို့ပြောတဲ့အရာကိုဝေလို့ကြားဟိုဝေလို့ကြည့်တော့မြတ်စွာဘုရားအောင်ပြင်နေတာလည်းဆိုပြီးတော့ကျွန်ုပ်ကပြင်လိုက်တာပါဘုရားဘုရားဘုရားရှင်ဘုရားရှင်ဟုတ်လားဟုတ်ပါပါဆိုတော့တော်တော်လေးဟုတ်ပြီနော်အဲ့ဒါလည်းလောဘအဲ့ဒါတည်းကဝေရဝေဖြစ်သွားပြီလေပတ်စံနေအများကြီးဖြစ်သွားငါလာလူနေနေရိုက်ရိုက်နေနေနော်အဲ့ဒီကအဲ့ဒီရရှိလိုက်တဲ့မနာပအဲ့ဒါကိုရှင့်လို့ပါဆိုတာအတ္တိယမြေဆိုတာအာယုံဖြစ်ပေါ်လာတဲ့ဝေဒနာနှိစ္စတကယ်ကိုပြုတ်ပြီးဆင်းရဲကိုဖြစ်စေတဲ့ထင်မြင်ခြင်းကိုရှင့်လို့ဒီဆိုပါတယ်ဟုတ်ပြီနော်ပြီးတော့ညီးဝင်မယ်ဟာရယာညီးဝင်ရမယ်ဇိကေစရိဆက်ဆော့ရမယ်ဟုတ်ပြီဒါဘုရားဟောတာတိခါရီကျင့်ရမယ်အဲ့ဒါကျင့်ရမယ်တဲ့တိခါတော့ကျင့်ရမယ်ဟုတ်ပြီနော်အဲ့ဒါကျင့်ရမယ်လားတိခါကျင့်ရမယ်ကျင့်တယ်ကျင့်တွေ့သွားပြီအဲ့ဒါဝိပဿနာဖြစ်ခအပြင်ကိုအဲ့လိုကျင့်ရမယ်။ရပြီလား။ဒါတိခောတိခပုဂ္ဂိုလ်ကိုကတိစအနန္တတိခောဟောတိပရိပရောလို့အနန္တအဲ့ဒီမနာပမနာပဆိုတဲ့ဝိဒနာတွေပေါ်လာရင်အတ္တိယတိဟရာယတိဇီဂုတ်စတိရှင့်နိုးစံညီးငွေစံဆက်ဆုပ်စံဝိဒနာတွေအဲ့ဒီဝိဒနာတွေပြိစသဘောနဲ့ဒါတွေနဲ့တက်လုံးလဲခဲ့တာလေ။စားနေရတာလေငါတလောက်လေးကြိုက်ခဲ့လို့လဲခဲ့တာ။ဟုတ်ဗျာ။အဲ့ဝိပဿနာဥပေက္ခကအဲ့သင်္ခါရအဲ့ဒီသင်္ခါရတရားရဲ့လက္ခဏာကိုစစ်စစ်ချင်းကိုလစ်လို့ရှူသောအချင်းရအဖြစ်သင်ဝိပဿနာဥပေက္ခဟူသည်သင်္ခါရတရားတို့၏လက္ခဏာကိုစစ်စစ်ချင်း၌လစ်လို့ရှူသောအချင်းအဖြစ်ဖြစ်သောဝိပဿနာပညာဒီလို့တိပိကပါဠိမှာပြီးတာကဘုရား၁၉ဆမနာ၆အထက်၆ပွင့်ပါဗျာဟောပြီးပါပြီပြီးသွားပြီအဲ့တော့ယူပါယုံနဲ့နှက်တဲ့ခြင်းမနှက်တဲ့ခြင်းဖြစ်လာမယ်အဲ့ဖြစ်လာတဲ့အရာတွေကိုအော်ဒီယူပါယုံကိုနှက်တဲ့နေရခြင်းတွေအာယုံတွေလာထိခြင်းတွေလည်းအတ္တရတိနှိမ့်ဆက်တကယ်သူဖြစ်နေတယ်ဆင်းရဲဆင်းရဲရအကြောင်းဖြစ်တယ်လို့မြင်လိုက်ရင်အတ္တရတိအဲ့ဒါလေးကိုလက်ခံရအောင်ရှက်တယ်ဘုဆန်လာလို့ပဲရှက်ပါလို့လူကျင်တာပေါ်တော့ဟာမရှက်ဘူးလူကျင်တယ်ကားလာလို့ဘုရှက်ရတယ်အဲ့ဒါဘုရားစီစီနေတယ်ငါတို့လည်းအဆင်ပြေနေတယ်ကားလာလို့ဘာလို့လဲရှက်စရာတတ်တယ်ကြောင်းရင်းရတာပဲဈေးကိုဆက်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 ဒါကအချက်စံအရိယာရဲ့အမြင်လို့ပြောပြီးအဲ့လိုဆိုလိုက်ရင်တိခရရဲ့အကျင့်အဲ့လိုကျင့်ပါတဲ့အတ္တယတိအရာယတိဇိကုစတိအေတံခောအာနန္ဒတိခောဟောဒီပြိပရောအဲ့ဒါတိခရကျင့်တယ်ကျင့်ရတဲ့တိခရရဲ့ပြိပရာပဲတဲ့ဘုရားရှင်ဟောတာပါဟုတ်ပြီနော်အဲ့ဒါဘုရားရှင်ကဘုရားရှင်ဟောတာပါဗျာအာနန္ဒားတဲ့အဲ့ဒါတိခရရဲ့အကျင့်ပဲတတိလေးနဲ့ပညာလေးနဲ့ပြည့်စုံပါဒါပြောတယ်အနန္တဤတို့လည်းကျင့်ရသောအကျင့်သည်ရှိ၏အဲ့ဒါတိခါကျင့်နော်တိခါတို့အကျင့်သုဒ္ဓဆုံးတော့မယ်ကရိဇာအနန္တအရိယောဟောတိဘာဝိနရိယောဟာလာပြီအနန္တအရိအရိယာရဲ့ဗိမနရဲ့ဆက်ကျင်တဲ့ဘာဝိတ္တိကရိယာပွားများပြီးတဲ့အိမ်ဒီဆိုတော့လာနေတယ်မြင်တော့အဲ့ဒီအိမ်ဒီပွားပြီးတဲ့စရောက်သွားပြီအနန္တအဘယ်တို့လည်းပွားအပ်ပြီးသောအိမ်ဒီရှိသောအရိယာဘာဖြစ်တယ်လဲမြင်သွားပြီမြင်သွားပြီအနန္တအရိယောဟောတိဘာဝိတ္တိကရိယောသကုဏရူပံဒိဋ္ဌောဝိသရိမနာပါဩဝိသရိအမနာပါဩဝိသရိမနာပါမနာပါချက်သာအနန္တရဲ့ဤသာသနာတော်နဲ့ယံတော်တစ်ပါးသည်မျက်စိဖြင့်အစင်းကိုမြင်နာပြန်တန်းကိုကြားတူတော့ဩဝိသရိမနာပါမနာပါဆိုတဲ့ဝေဒနာတာယာတဲ့ဝေဒနာနှစ်သက်တဲ့ဝေဒနာအမနာပါနှစ်သက်တဲ့ဝေဒနာမနာပါမနာပါနတ်တဲ့ခြင်းမနတ်တဲ့ဖြစ်တဲ့ဝရဏသောစီအကင်းကတိပฏิကူလေးဟာလာပြီ။လာပြီအဲ့ဒါမြင်သွားပြီ။ပฏิကူလေးအပฏิကူလသင်ကြီးတဲ့အဲ့ဒါမြင်သွားပြီ။ဒုမရသေးပါဘူး။ပစ္စတ္တတိဆယ်သိန်းကိုနတ်တဲ့ဆရာကိုနတ်တဲ့ဘုရားမြင်ရ။ဆက်ဆုပ်ွယ်မဟုတ်သောအာယုန်နဲ့ဆက်ဆုပ်ွယ်ဆက်ဆုပ်ွယ်အာယုန်နဲ့ဆက်ဆုပ်ွယ်မဟုတ်လို့မစင်ကိုရွှေလို့မြင်မယ်ရွှေကိုမစင်လို့မြင်မယ်နည်းနည်းခက်သွားပါပြီ။နည်းနည်းခက်သွားပြီ။ဒါတည်းရွှေကိုမာလို့ပြောလိုက်မယ်ရွှေကိုမစင်လို့မြင်မယ်အဝါချင်းတူတယ်ကွာတိရလည်းဝါတယ်ရွှေကိုဘာလဲလဲမစင်လို့မြင်မယ်မစင်ကိုရွှေလို့မြင်မယ်ကြည့်ရုပ်တူတယ်ရုပ်တူပြီးတော့ပြန်ပြောသွားတယ်ဘာလဲလဲ
မဲနေတဲ့မိသွေးကိုမဟုရကြောက်လို့ပြင်းပြင်းမဟုရကြောက်မိသွေးလို့ပြင်းပြင်းလောက်တယ်ဟိုကသမထာကြီးဆိုရာသူကိုသရောင်းစားလို့ပြင်းပြင်းသရောင်းစားကိုသမထာလို့ပြင်းပြင်းမြင်နိုင်သလားမေးလိုက်အဲ့ဒါအဲ့ဒါတပြက်သွားပြီးသွားပြီဆက်ဆုပ်ွယ်အာယုံနဲ့ဆက်ဆုပ်ွယ်မဟုတ်အမှတ်ရှိ၍နေညာအဆက်ဆုပ်ွယ်အာယုံနဲ့ဆက်ဆုပ်ွယ်မဟုတ်အမှတ်ရှိတယ်ဆက်ဆုပ်ွယ်မဟုတ်သောအာယုံနဲ့ဆက်ဆုပ်ဖို့အမှတ်ရှိနေညာအလောက်ပဲပြောလိုက်ရွှေကိုမရွှေဝါလေးကိုအီးဝါလေးလို့ပြင်းမယ်အီးဝါကိုရွှေဝါလို့ပြင်းမယ်ဟဲ့အဲ့ဒါကိုကဘယ်လိုလဲပေါ့ကဘာလဲဘယ်လိုသွားမြင်သွားပြီမင်းတို့ပြောတာမြင်သွားဟုတ်ပြီနော်ဆက်ဆုပ်ွယ်အာယုံနဲ့၎င်းဆက်ဆက်ွယ်မဟုတ်သောအာယုံနဲ့၎င်းဆက်ဆက်ွယ်မဟုတ်သောဆက်ဆက်ွယ်မဟုတ်အမှတ်ရှိတယ်ဟောရွှေကိုမြင်ပြီးတော့မစင်လို့အမှတ်ရှိတယ်မစင်ဘူးမစင်မြင်လိုက်တော့လေအမှတ်ကဆက်ဆက်ဩမစင်မြင်လိုက်တယ်ဆက်ဆက်ွယ်ရည်ကိုဆက်ဆက်ွယ်ပိုင်းဟောဘူးအာယုံမြတ်ပြည်ဒါကယွန်တဲ့လေဒေါသဖြစ်တဲ့မုန်းတဲ့အာယုံချက်ဆုံးလေးဆက်တော့ကတ်ပါလားအာယုံတက်တယ်ဒီကောင်မလေးမိမအောင်ကိုမိမရင်သားလေးလာတယ်အဲကိုလုံးပေါက်လာတယ်မရှိဘူးအာယုံလေးပဲမြင်တယ်သူတို့ခက်ခါပါအာယုံလေးပဲမြင်တယ်အဲ့ရအောင်လေချိုးတယ်လည်းမမြင်ဘူးမချိုးတယ်လည်းမမြင်ဘူးဟုတ်ပြီနော်လေလို့ရှုတတ်သွားပြီဒါကြောင့်မလို့ဆုံးခံဆုံးခံလိုက်တဲ့ကမှာအနုကလက်ကြီးပြုတ်ကြတယ်လက်အဲ့လက်ကြီးကိုဖယ်လိုက်တယ်ဆက်ဆုပ်ွယ်အာယုံကိုမဆက်ဆုပ်ွယ်မြင်လိုက်တယ်ဒီထမင်းကကောင်းလာအောင်အဲ့ထမင်းလေးပဲယူစားတာအရင်ကအဲ့လိုလေအနုလေးကြီးပြတ်ကြတယ်လေသူမင်းလေးအနုလေးကြီးကိုပြေးပြေးစားတို့မရအဲ့တော့အောင်မရွှေဘူးမဆရာကြီးပုဂ္ဂန္ဓပုံဒီဆရာတော်ကဒီသင်္ကန်းကြီးမှာဆိုတာနည်းနည်းမိုက်တယ်ငါ့ကိုကြောက်ကြငါပါးစည်းဖြစ်ကစားတာမောင်ကျော်တယ်ဗျာနည်းပါးစည်းသင်္ကန်းနည်းနည်းလေးချီရက်သားလေးချီသူ့အမေကအဲ့ဒီကိစ္စမြင်ပြီးတဲ့အစားမမအိုက်ပြီးအတော်တော်ပုံမှာဝန်ထမ်းမှာတော့ကြောက်သေးပါလားအဲ့ဒီနေရာစပြီးဆရာတော်တွေ့တယ်မြင်တယ်သူတွေ့တယ်မှတ်သုံးလုံးဝမြတ်တယ်တော်တော်အော်တော့အဲ့ဒါတွေ့လိုက်သူ့ရင်သူ့ရင်အတုပသူ့ယောက်ျားအတုပတွေ့လိုက်ပြီဆရာတော်တွေ့တယ်ပြီကွာဟဲ့နေဟာဆရာကြီးကတော့တော်တော်နေတနေ့လုံးလုံးလုံးတော့ပဲနေတနေ့လုံးလုံးတော့ဝန်နဲ့ရက်ကတ်ကတ်တော့ပြမန်းနေအဲ့ဒါချက်နိုင်တယောက်လည်းနေတယ်ယူမပြောပါဘူးဘာမှမပြောနေတငါးတစ်ပါးပဲရှိတယ်ကိုရည်ရည်ပဲပြည့်စုံမယ်မြေသွက်ကောင်းဟုတ်ပြီဦးကပတ်တာလာနှစ်ယောက်လည်းဖြစ်ပါဆိုမိမတွေတရားပေါ်ပေါ်တော့ဦးသူရဲ့အမှန်ရှိမိမတွေတရားပေါ်ပေါ်မိမတွေပြည်နေတာပြည်စုံအမိုးတို့တို့ချင်တိုင်းထိုင်နေထိုင်ပြီးတို့ပြည်ရတာအမမထောက်ပေါ်ဒီကိစ္စအလုံးတည်းနဲ့တော့ကြည်လည်ကောင်းတယ်ဂျာသက်ပံနိစ္စဒီပတ်တည်တဲ့တည်လိုက်တစ္ဆေတဲ့ပတ်တည်သူအဲ့ဒီကိစ္စကိုတွေ့တယ်ဒီလိုဆရာတော်များရှင်ကိုပြန်လာပြောလို့ရတယ်။ဘလို့ပြန်လာပြန်လာမောင်းဆာနေတော့ချို့အစားမရှိဘူးပြန်လာစားတော့အဲ့တော့အဲ့ဒီအန်တီကအဲ့ဒီကအခုချောပေါ့မောင်းကြောတယ်မနဲ့တိုက်ခဲ့တယ်။ဆုံးစားဘွေးငါတော့ရင်းနေသေးတယ်ကြာဆိတ်ဆူရပါဆရာတော်ရပတ်တာလားမင်းချိုက်တယ်လေစားလေဩဟေးတော့ရင်းနေပြီးကွာကြာသွားတာအဲ့ဒီတပင်္ဂလုံးဆရာတော်ဘုရားကြီးကဒါအနိဋ္ဌာကြီးလေအိဋ္ဌအနိဋ္ဌမှာဟာသူတာရိကုံရှိတယ်ဒီမုတ်ဆိုးမလေးရဲ့မွေးငေါ့စင်းစင်းရဲ့နေစင်းစင်းရဲ့ဝတ်စုလို့ခေါ်တယ်သူတကယ်ကြောင့်မဟုတ်ဘူးဝါရားလေးကိုရှောက်သွားတာဟိဟန်အောက်မှာရေးနေတယ်အဲ့တော့မေးရှိတယ်ဘာလို့ပုတ်ပြီးတော့ကျန်တဲ့ပုတ်ကငါလည်းပြီးတော့ဆရာတော်ကတော့ဟာဖဲလို့ချက်မှတော့လိုက်တယ်သူကြည့်တယ်သူကကြောက်ကိုင်းရတာရောက်တော့ပြင်ဖို့ရှိမရှိလဲအဲ့ဒီမွေးငေါ့ထိုးမွေးငေါချင်းတကမှာတတ်တတ်လုံးသေးတယ်လို့သူသိလိုက်ရောအော်ရှေ့ဆရာတော်ဘုရားလေးတို့ရတော့ဆေးတွေဖျားလာလို့တပတ်တခါငါတို့စာတွေတန့်ရှင်းလို့အဲ့ဒီကျေးဇူးရောက်မှာတမောပမောဘဝိရောဒနီအဲ့လိုပါဠိတွေမှာမြင်မှုသွားတယ်စာအုပ်တွေလိုက်ကြည့်တာစာအုပ်တွေဖတ်ပြီးပဒနာလာလာစာအုပ်တွေအမြဲတမ်းခြင်နိုင်ချမတက်တော့ဘူးလေတပတ်တခါဥပုံနေရှေ့နေတဲ့ခါလက်ကပတ်ရှင်းရတဲ့စာအုပ်တွေဟိုအာဘလုံးလောက်လာတယ်ဘုမတိဘတို့တော့စာအုပ်တွေမပြေဘူးကျုပ်နေပြီးဆေးပြန်ဆေးမပြန်စောင်းတက်ကမြည်ရတာနော်ဟုတ်တယ်အဲ့ဒီမှာဆရာကြီးကဆက်ဆုပ်ွယ်အာယုံကိုလဲဆက်ဆုပ်ွယ်ဘုံဘုံအာယုံဖို့နှစ်ပါးစုံအာယုံကိုကြည်၍လစ်လူရှုလေတတိပညာဖြင့်ပြည့်စုံ၍နေညာအံ့အဲ့ဒီလိုနေထိုင်ခြင်းကိုအရိယပုအရိယအရိယတို့ရဲ့သာသနာမှာအင်္ဂရီပွားများပြီးသောအစစ်မြင်သောအရိယလို့ဆိုအပ်ပါ၏ပြီးသွားပါအဲ့တော့အဲ့ဒါကျင့်ပြီးတော့ကိစ္စပြီးပြီနော်အဲ့ဒါမစင်ကိုတက်နေမိရင်လေရင်မွေးလိုမြင်သွားတယ်ရင်မွေးကိုလည်းမစင်လိုတော်တော်ထိုင်တာ
အဲ့ဒီအဆင့်ကိုရောက်သွားတယ်။ဘာဝိတိတ်တရီရောဣန္ဒြေပွားပြီးတော့ပုဂ္ဂိုလ်လို့ဆိုပါလား။ပါတိလေးကပါတယ်ဒါတော်တော်ခေါ်ခဲ့ကြပါတယ်။ဆရာတော်လည်းအဲဒီဒီတရားတွေတော့တော်တော်ခေါ်ခဲ့တယ်လို့မှတ်ပါတယ်နော်။ဟုတ်တယ်လေ။ချက်သားအနန္ဒာတဲ့။အရိယောဒီဘာဝိတရီရောဣန္ဒြေကိုပွားပြီးတော့ဒီရာဆိုဒီမှာသောသစေအာခင်ကတိပဋိကူလီအပရိကူလသေကြီးအလိုရှိမှလုံနော်။သစေတဲ့မှမယ်။ရသော်ဘုရားကတသေအာခင်ကတိအလေအကေရေမြအလိုရှိကေအဲ့ဒီမကျင့်နိုင်နေမကျင့်ပါနဲ့ပฏิကူလေအပရိကူလာသင်ကြီးဝိခရေယဝိခရေယဆက်ဆက်ဝယ်အာယုံမှာဆက်ဆက်ဝယ်မရှိဘူးလို့အပရိကူလာသင်ကြီးတတ်တာဝိခရတိဟာဆက်ဆက်ဝယ်အာယုံမှာဆက်ဆက်ဝယ်မရှိဘူးလို့သိတယ်ဆက်ဆက်မဆက်ဆက်တဲ့နေရာလည်းဆက်ဆက်တယ်အဲ့ဒီလိုကြည့်ဖို့တဲ့ပြီးသွားပြီပြီးသွားပြီအဲ့ဒါတုတ်ခပြီးသွားပါအနန္တာတဲ့ဒါကတော့အရိယတဝိနည်းမှာဟောတဲ့တခါနဲ့ပေါ်ပြီးသွားပြီ။တော့ပွားပြီးတဲ့အိမ်ဒီအစစ်မြင်တာကပေါ်ပြီးသွားပြီ။တာဝကနဲ့ဟိတိသိနာအနုကမ္ပကေနအနုကမ္ပဝတ္တ။တာဝကတွေအကျိုးစီးပွားကိုရှိလို့တာဝကတွေပုံမှာတဏှာလို့တဏှာချင်းကိုအကြောင်းပြုပြီးဒီတရားကိုငါဟောခဲ့ပြီးပြီ။နောက်ဆုံးအမြင့်ဆုံး။ဓမေစီတို့သိတဲ့တော့အိန္ဒြေယဘာဝနာတုတ်တယ်ပြီ။ကျွန်တော်တို့ဘဝမှာခက်ခဲတဲ့တုတ်တယ်ဖြစ်ပါတယ်။သူများမသိဘူး။ကျွန်တော်ခက်တယ်ပေါ့လား။နော်ယံသောအနန္တသတ္ထာရကရဏိယသာဝကနဟိတိသိနာသာဝကရဲ့အကျိုးစီးပွားကိုအနုကမ္မကေနသနာလို့အနုကမ္ပံဥပါရယသနာခြင်းကိုအကြောင်းပြုလို့ဟောခဲ့ပါပြီကတံဝတ္တမယဣဒံဤအနန္တရောဂမူလာနိဣဒံဤသုံးညာကရဏိဇာယာထအနန္တမာပမာတ္ထာချက်သအနန္တတိစ္ဆေယညင်သက်ယသစ်ပင်ရင်းဤတောတောင်ဤရှိပါ၏ပြီးသွားမလို့ဘူးမလို့ပါဘူးချက်သအနန္တတိပင်းရင်းနေစိတ်ဉာဏ်ရည်ရှိတယ်တဲ့အဲ့ဒီနေရာမှာတရားဆင်ញင်ကြတော့မဟာပမာဒတမမေ့နဲ့နောက်ခါကြမှာဒီတရားမျိုးကိုမချင့်လိုက်ရဘူးလို့တန်တဲ့ကမဖြစ်ပါနဲ့ဒီတရားမျိုးကိုမနံလိုက်ရဘူးလို့နောက်ခါကြမှာမင်းတို့အဲ့လိုလေဝင်နေပတ်လည်းမဖြစ်ပါနဲ့ငါဟောခဲ့ပြီဟာဟောတယ်လေပြီပြီမဟာပစ္စာဝိပရိတာရိနောအဟုဝထအော်ဆရာတော်လည်းဒီလိုခက်ခဲတဲ့တရားတွေရှိခဲ့တာအရှင်မြတ်မဟောခဲ့ရပါလားလို့မင်းတို့ငါ့ကိုတန်တဲ့ကတန်တရားတွေလည်းမထားပါနဲ့နှလုံးမသားမယာမာပစ္စာဝိပရိသာရိနောအဟုဝတ္တနောက်ကြမှာလေစိတ်နှလုံးမချမ်းမသာမဖြစ်ပါနဲ့အယံရောအမကံအနုတ္တဒါငါဘုရားဟောခဲ့တဲ့တသက်လုံးနှလုံးသွင်းရမယ်အဆုံးပါပဲလို့ဘုရားဟောခဲ့ပါတယ်ကြံသွားတဲ့ဥပ္ပခာရှင်းလင်းစရာဥပ္ပခာလေးဘုရုဘယံအဘိနိဝစိတ်တော်ဥပ္ပခာဝိဟရိယံလို့ကြံသွားတဲ့တရားလေးကိုနောက်ပတ်ကြပါလားနာဤဝိဤမြနဲ့ပဲအိန္ဒြိယဘာဝနာသုတ်တံကိုအကျဉ်ချုပ်ဟောခဲ့တာပြီးပါပြီ။ဤတရားကိုနာကြားရသည့်ဖြစ်၍ကျွန်ုပ်သည်ကျေးဇူးတော်ရှင်မြတ်စွာဘုရားရှင်ဘုသောလကောဤတရားဓမ္မကိုစောက်ဟောခဲ့ဘုရားရှင်ကျေးဇူးဘုရားကျေးဇူးဤတရားဓမ္မများကိုသင်ယူပို့ချပေးတဲ့ပရိယပရိပပြည့်စုံပြီးပြည့်စုံလုပ်ပေးတဲ့မဟာမေရှုတတ်တဲ့ဆရာတော်ဘုရားနဲ့သံဃာတော်ရှင်သမီးတွေကျေးဇူးဒီတရားများကိုဟောနိုင်အောင်စရုပ်ပစ္စည်းအထောက်ပံ့ကုလသောပုဂ္ဂိုလ်များကျေးဇူးကိုဤအိန္ဒြိယဘာဝနာသုတ်တံဖြင့်အတုတ်ကောယောကျေးဇူးတုတ်ပြဆက်ရပါဤဒီတရားကိုနာရဖြစ်၍အိန္ဒြေတရားများကိုပွားများနိုင်ကြပြီးလေဝိပဿနာပိက္ခတရားကိုကျူးစာအထုတ်နိုင်ကြဂုံဒီဖြစ်၍ကိလေသာဝကမ္မဝဝိပါကဝသုံးတန်ကင်းရန်အမှန်အနုပါတိတေသနိဗ္ဗာန်ထိအောင်ရောက်ရှိနိုင်သောသူတော်ဘုရားဖြစ်ကြပါစေလို့တော်တည်း